نحمده ونستعينه ونستغفره ونتوب إليه ونعوذ بالله من شرور أنفسنا ومن سيئات أعمالنا من يهد الله فلا مضل له ومن يضلل فلا هادي له وأشهد أن لا إله إلا الله وأشهد أن محمدا عبده ورسوله سنرود هنا سورة آية نمبر 189 أعوذ بالله من الشيطان الرجيم بسم الله الرحمن الرحيم أحل لكم الليل صياما أحل نا كون بيجي شيء لكم أتينو فو ليلة ليلة دا زا نيا كاما صياما وبو تيلا سون تينه نيا كاما على نا بيقول شيء رفضوا إلى نساء إكون سرعة ميميز ميميا ميانه ميدو ميواجهنو كون بيو ثاره هنا لباسو لكم تكيرو أميوز ميرو دي أتينو جوجالي ميا أفو نو ويون كتلو وأنتون لباسو لهنا توكيزو أتينو دي أتينو أز ميميا ميا أتوى نو ويون تكو كتير علم الله أنكم إكان ألوشميكا نو أتينو تيرو مغي كنتم تكتانو أنفسكم تكيرو أتينو ديا ميمي كو ميمي لزاني جارا كتير فتابع عليكم تكيرو منو بكو نا اللہ شمیہ کا پیانے رو مولی ایسا کھلو رو مولی ایلو پیارا وافا انکون ٹھوکے دو بے اری اللہ شمیہ کا اتینو کو کھلو رو مولی ایلو فال آنا اگورو باشیرو ہننا نا اری امیود میرو نے منو میرو میویلو جارے وابتگو ما قدب اللہ لکن نا منو ٹھوکے دو بے سیبوا شابویلو لے جارے نا وکولو وشرابو نا منو تاو جا نا سا جا تاو جا نا حتى يتبين لكم الخيط الابيض من الخيط الاسود سو منو بے چھین تھی لے سو او ညရေကနေပြီးစားမယ်တောက်မယ်နော်အဲ့ဒီစားတာကျွန်တော်တို့ဥပုလောက်ပြောတာနော်အချီအောင်အမဲနဲ့အချီအောင်အချီကျိုးအဖြူနှစ်ခုကိုခွဲကြလို့ရတဲ့အချိန်လောက်မှာအတိမင်းတို့ကြမှာမင်းတို့ရက်လိုက်တဲ့အဲ့ဒီအချိန်ကဘယ်လိုလဲမင်းကဖတ်ကြည့်တယ်ဆိုတော့အာယုံတက်တဲ့အချိန်ကြီးဆွမ်းမထုံးတော့အတိမူနော်မင်းတို့ပြည့်အောင်လို့သာပြည့်ပြည့်အောင်ပြုရဆွေအားမှာအီလက်လိုက်ဆိုတော့အဲ့ဒါဘယ်ချင်းနေလဲအခုနလို့ရောင်နီဦးအချိန်ကစပြီးမစားမတော့ဖဲနဲ့နော်အီလက်လိုက်ဆိုတော့ညအချိန်ရောက်တယ်ဆိုတော့နေဝင်တဲ့အချိန်ပေါ့အဲ့ဒီအချိန်ကြလို့ရှင်မင်းတို့ရဲ့ဥပုပ်တီလာကိုပြည့်စုံသွားပြီတဲ့ဝလာတူဘာရှီရူဟွန်းနာတို့တော့ညာလဲမင်းတို့တွေကမင်းတို့ဘာလို့မေတုံမီဝဲချင်းမပြုတ်ကြနဲ့ဝါအန်တွန်အာကီဖူနာဖီလ်မတ်ချီဒီဆိုတာပလီဝေချောင်းထဲမှာအီတေကပ်သတင်းသုံးရန်ညရက်နဲ့သတင်းသုံးနေတဲ့အချိန်မှာမိမိဇနီးမယားပါနဲ့ညာနဲ့မေတုံမီဝဲလို့မရတိလ်ကဟူဒူဒူလာဟီဒါဆိုရင်တော့အလောရှမြတ်ကပြဋ္ဌာန်းတဲ့ဥပဒေဖြစ်တဲ့ဖလာတက်ကရာဘူးဟာထုတ်ခဲ့လို့ပဲအလောရှမြတ်ကနော်ပြတတ်မှပြဌာန်းတာလေအဲ့ဒီနယ်နိမိတ်ကိုမင်းတို့မချူးလွန်ညာနဲ့မကြော်ရနဲ့ကသာလီကယုဘိုက်ယင်တို့လောက်အာယာတိဟိတကယ်တော့ဒီအာယတ်ဒေသနာတွေဟာအလွန်တရာမှရှင်းလင်းထင်ရှားစွာပေါ်ပြထားတဲ့အာယတ်များဖြစ်တယ်လစ်နာစေလူတို့အတွက်လာအလဟွန်ယတ်တာကူဒိုမာတန်လေလူတွေရနော်အလောရှမြတ်ကအကြောက်တရားလို့ခေါ်တဲ့တကွာရရှိမှဖြစ်တယ်ဆိုတော့ဒီဘက်ပြောတဲ့အာယတ်ကကျွန်တော်တို့ကုံခဲ့တဲ့ဘက်ကပြောတယ်နော်သူသာဥပုပ်ဆောင်ထိန်းတာနဲ့ပတ်သက်လို့နော်အဲ့မှသူကဘာပြောလဲဆိုတော့ဟိုအရင်အရင်လူတွေကိုဥပုပ်သီလတိဆောက်ဖို့အမိန့်ပြဋ္ဌာန်းတကယ်ဆိုအတင်တို့လည်းပြဋ္ဌာန်းတယ်လို့ပြောတယ်ဒီမှာကျတော့ဘာပြောတာလဲတခါမင်းတို့ကနော်မင်းတို့ညအခါမှာဥပုပ်လာရဲ့ညအခါမှာမိမိတို့ရဲ့ဇနီးမယားနဲ့မိတို့မိဝဲချင်းကိုလည်းခွင့်ပြုထားတယ်ဆိုပြီးဘာလို့ပြောလဲဆိုတော့ဒီကနေ့ပတ်သက်လို့သူတို့အရင်တော့ဒီအာရဗ်တွေကသူသာထားတဲ့အခါမှာကျွန်တော်တို့ဘယ်လိုခေါ်မလဲဆိုတော့အရင်တော့ကကျွန်တော်ဂျူးတို့ဘာတို့မှရှိတဲ့ဥပဒေအမိန့်နေတဲ့မှာသူတို့သိထားတာကဇနီးမယားတွေနဲ့မိတို့မျိုးဝဲလို့မရဘူးသူသာလတစ်လလုံးမှာနေရောညရောသူသာလတစ်လလုံးမှာဇနီးမယားတွေနဲ့ကင်းကင်းနေရတယ်ဆိုတော့သိတော့တချို့ကလည်းအဲ့လိုနေရတယ်ဒါပေမဲ့လည်းတစ်ခါတစ်ခါကျတော့လေသူတို့တွေကအဲ့မှာသူတို့ဟာဒီစ်စီကိုပြန်ကြည့်မယ်ဆိုလို့ရှိရင်ဇနီးမယားနဲ့တူတူနေပြစ်သွားတဲ့ကိစ္စတွေလည်းရှိတယ်ဆိုတော့ဒီကိစ္စတွေပေါ်မှာသူတို့ဝိုးတော်ဖြစ်နေအဲ့ဒီမှာဘယ်လိုရှိမြတ်ကထင်ရှားစွာခ
ချပေးတဲ့အာရဖြစ်တဲ့အဲ့ဒါဘာလဲဆိုတော့နေ့ခါမှသူသာထားတယ်နော်သို့တော့ညအခါမှမိမိဇနီးများနဲ့ဟာတူတူနေလို့ရတယ်ထို့ကဲ့သို့ပဲမင်းတို့တွေကအကုတ်ကိုလှဲသားနေကြတယ်လို့ဒီညမှာပြောတဲ့တဘောကတချို့ဘာဖြစ်လို့ဒီဆန္ဒလူတိုင်းရှိနော်ဒါမှပြန်ပြီးတော့ထပ်ပြီးပါပြောလဲဆိုတော့ဇနီးများများစီမင်းတို့ရဲ့ဝတ်စုံဖြစ်တယ်လို့မင်းတို့ကလည်းဇနီးများများဝတ်စုံဖြစ်တယ်ဆိုပြီးတော့ဒီလိုမျိုးပြောထားနော်သို့တော့ညလည်းပလီဝေကျောင်းထဲမှာအေတေကပ်သတင်းသုံးတဲ့အချိန်မှာတော့ဘယ်လိုပဲဖြစ်ဖြစ်ဒူဇာလာပဲဖြစ်ဖြစ်ဒူဇာလာမဟုတ်တာပဲဖြစ်ဖြစ်ဒါဒီလိုဇနီးများနဲ့အတူနေလို့မရဘူးဆိုတာဒီဥပဒေကပြတ်ဆန်းချက်တိတိကျကျပြအဲ့နေရာမှာကျွန်တော်တို့ပြတိရမယ်အချက်ကနော်ကျမ်းမြတ်ကုရ်အန်ထဲမှာအမျိုးသမီးတွေနဲ့ပတ်သက်ပြီးတော့အမျိုးသမီးဆိုတာဇနီးများနဲ့တင်ယောက်ျားနဲ့ပတ်သက်ပြီးတော့နော်အဝတ်စားနဲ့ပြတဲ့သဘောကဘာကိုပြောရလဲဆိုတော့နော်အဝတ်ဆိုတာအချက်ကိုလုံလုံနဲ့အရာကိုပြောတာနော်အမျိုးသမီးများသည့်အမျိုးသားများရဲ့ဝတ်စုံကိုပြောသလိုနော်အမျိုးသားများသည့်အမျိုးသမီးများရဲ့ဝတ်စုံဖြစ်တယ်လို့အလားပြောတာဒါပါလဲဆိုတော့နော်လူသဘောတဘာဝနော်ဇနီးများနဲ့အတူဒီအလောရှိမဲ့ကတရားဝင်ခွင့်ပြုထားတယ်နော်အဲ့ဒီအတွက်ကြောင့်အဲ့လိုကိစ္စမျိုးတဏှာနဲ့ပါလာဆိုတော့နော်ဆူရာခုနှစ်189မှာလည်းအလောရှိမဲ့ဒီပုံစံနဲ့ပြောထားတာတွေ့နော်အဲ့မှာဘာပြောလဲဆိုတော့ဟိုဝလဒီတဲ့ထိုးရှင်ဒီခလကကွန်နော်မင်းတို့ဖန်ဆင်းခဲ့တယ်မင်းနတ်စေဝါဟိတာနတ်တစ်ခုတည်းကနေပြီးတော့ဖန်ဆင်းခဲ့တယ်ဝါကြာလာမင်းဟာဇောက်ကြဟာထိုကဲ့သို့ပဲအဲ့ဒီနတ်တစ်ခုတည်းကနေပြီးတော့နော်မင်းတို့ကျင်ပေါ်ကျင်ဘက်ကိုလည်းငါလောရှိမြက်ကဖန်ဆင်းခဲ့တယ်နော်လေယက်စကိုနာအီလိုက်ဟာဆိုတာနော်မင်းတို့အဲ့လိုမျိုးအမျိုးသမီးနဲ့အမျိုးသားကိုနော်နတ်တစ်ခုတည်းကနေဖန်ဆင်းပြီးတော့ရတဲ့အဘောကဘာလဲဆိုရင်အမျိုးသားကြီးအမျိုးသမီးအတွက်အမျိုးသမီးကြီးအမျိုးသားအတွက်နော်ကျင်ပေါ်ဒီကျင်ဟာအတွက်ကျင်ဟာဒီကျင်ပေါ်အတွက်တီငင်ရန်အလုံးကလို့အဲ့ညာမှာတုံးတာနော်ဆိုတော့တီငင်ရန်လို့ပြောတဲ့သဘောကဒါဘာလဲဆိုတော့လူတယောက်မှာသဘောတဘာဝယောက်ျားရဲ့လို့ဖြစ်လို့ရှင်သူကအချိန်ခါရောက်လာမယ်ပြုတ်လာမယ်ဆိုရင်အိမ်တော်ရသားမကြသေးဘူးမရှိသေးဘူးဆိုရင်စိတ်ဆိုတာရောက်နိုင်တယ်အဲ့ဒီအတွက်ကြောင့်သူတို့အချိန်ကျရင်အိမ်တော်ပြုတ်ခိုင်းလိုက်တယ်အဲ့တော့အိမ်အောင်ပြုတ်လိုက်ခြင်းအပြင်အမျိုးသမီးရလဲထိုနည်း၎င်းပဲသူယောက်ျားရှိတဲ့အပေါ်မှာစိတ်တည်ငြိမ်သွားမှုတစ်ခုရတယ်လို့အမျိုးသားရောအမျိုးသမီးရောအလားတရာရွယ်ချက်နဲ့ပြောတာနောက်တနေ့မှာစူရာ30အန်းနံပါတ်27မှာပြောလဲဆိုတော့ဝါမင်းအာယာတိဟိတဲ့ငါလောရှိမြက်ကဲ့နော်အာယက်လက္ခဏာတော်များအ ਨੇ နော်အာယက်တစ်ခုဒီအဲ့လက္ခဏာတစ်ခုဒီအန်ခလကလက္ခဏာမင်းအန်ဖုစစ်ကွန်ဆိုငါလောရှိမြက်ကမင်းတို့ဖန်ဆင်းခဲ့တယ်တဲ့မင်းတို့ရဲ့အထက်ကအဇဝါကြံဆိုတာမင်းတို့တွေကိုမင်းတို့တွေအแทးကပဲပြန်ပြီးတော့ကျင်ပေါ်ကျင်ဘက်ကိုပြန်ဖန်ဆင်းခဲ့တယ်လေတက်စ်ကိုနူးအီလိုက်ဟာဆိုတာကမင်းတို့အဲ့ဒီတည်းမှာနော်တယောက်ကိုတယောက်တက်စ်ကိုနူးဆိုတာနေထိုင်တာကိုလည်းအဓိပ္ပာယ်တယောက်တည်းအတွက်တနေရာထဲမှာအခုတော့တည်ငြိမ်ရန်တစ်ခုတည်းသွားပြောလို့မရနော်ဘာပြောလဲဆိုနေထိုင်ရန်ဆိုတာဘယ်လိုခေါ်မလဲအမိစဟဲအဖြစ်လို့လဲဒါတော့တည်ဦးနေရဖြစ်နော်ဘာလို့လဲဆိုတော့အိမ်တော်တစ်ခုရဲ့လို့ကြာသွားလို့ရှင်နော်လိုအပ်ချက်ကိုတယောက်နဲ့တယောက်ကနော်ရိုင်းပေးနိုင်တဲ့အချက်တွေဒါကိုပြောတာနော်အဲ့ဒါမျိုးအများကြီးရှိတယ်နော်ဘာကြအလာဘိုင်နာကွန်နော်ငါလောရှိမဲ့ကအဲ့ဒီလင်နဲ့မရကြမှာနော်ဇနီးမောင်နှံဆက်ကြမှာတဲ့မောဒတ်တဝရဟမတာဆိုတာကချစ်မြတ်တာနဲ့အကျဉ်းသားတရားကိုငါထည့်ပေးလိုက်တယ်ဒါလောရှိမဲ့ပြောတဲ့ကိစ္စနော်ဘာဖြစ်လို့လဲငါလောရှိမဲ့ဖန်ဆင်းလိုက်တာမင်းတို့အရာတစ်ခုတည်းကနေဖန်ဆင်းတယ်အဲ့ဒီအရာဒီတယောက်ကိုတယောက်အမိတဟဲပြုဖို့တယောက်ကိုတယောက်အချက်လုံးုံဖို့တယောက်ကိုတယောက်အကူညီရဖို့အဲ့လိုပဲတခါအလာကအဲ့ဒီကျင်ပေါ်နဲ့ကျင်ဘက်ကဆက်ကြမှာဝါကြအလာဘိုင်နာကွန်ဆိုတာသူတို့နှစ်ယောက်ဆက်ကြမှာမဝတ်ဒဒဝရဟမတအကျဉ်းသားတရားနဲ့ချစ်မြတ်တာဖန်တီးပေးလိုက်တယ်အင်နာဖီဇာလေကလာအာယာတင်လေကောင်းမင်ယတဖတ်ကာရူအကယ်၍အဲ့ဒီလင်းနဲ့မရချစ်တဲ့အချက်ကိုမြင်တတ်ခြင်းအားဖြင့်လဲငါလောက်ရှိမြတ်ကအာရဒေသနာတစ်ပါးဖြစ်တယ်ဆိုတာကိုနော်အတိညာစဉ်းစားဆင်ရဲလူတွေအတွက်သိနိုင်စရာအကြောင်းအချက်ဖြစ်တယ်နော်အလောရှိမဲ့ပြောတာယတ်တဖတ်ကာရူဆိုတာအလွန်တရာမှစဉ်းစားဆင်ရဲလူတွေအတွက်ဖြစ်တယ်လို့ပြောနော်အဲ့တော့ဒူဇာလာထဲမှာမိမိဇနီးမယားများနဲ့အတူနေခွင့်ရှိတယ်သို့တော့ညာလဲအေတေကပလီဝေကျောင်းထဲမှာသတင်းသုံးနေတဲ့အချိန်မှာတော့လုံးဝနော်ဒူဇာလာပဲဖြစ်ဖြစ်ဒူဇာလာမဟုတ်တဲ့ဖြစ်ဖြစ်လုံးဝကျွန်တော်တို့တောင်းဝါသားပြုတာပြုလို့မရဘူးကျိုးစားကလည်းအလောရှိမဲကဒါကိုပါပြောလဲဆိုတော့နော်ကစားလေးကရုပ်ပိုက်ရင်လို့လာဟိုအာရတိဟိဆိုတာအလောရှိမဲကဒါလုံးဝသူ့ရဲ့အာရဒေသနာဆိုတာဒီအခုတင်ပြတဲ့အာရဒေသနာတွေကိုတဲ့ရှင်းလင်းဖော်ပြထားပြီးဖြစ်တယ်လစ်နာလူသားတရားလုံးအတွက်လာအလဟွန်ယတ်တကူ
toma dale minu mutaki phi me no no takwa ya me takwa so chu pyo lai da lwe de da ho khna chu pyo le ala ati sait a mya shi ni ala ati sait a mya shi ni le lu tiao ala le ali ati sait shi bo do quran le ma ba pyo le inna la alimun bi zati sudur nga ala ga minu ye sait the ga sin ga sin yin mu go pyin a chwe me ti lo mu do a shin so a chein maw mya so pyo le no tho kae so be chu no ye sait the ga a chang ala ti de အဲ့တော့ကျွန်တော်တို့စိတ်ထဲကနေအများအားအလုပ်တစ်ခုကိုလုပ်တော့မယ်ဆိုရင်နော်အများအားနော်အလာကကြည်နေတယ်မြင်နေတယ်သိနေတယ်ဆိုတော့အလာနဲ့စိတ်ကိုရမရှိဘူးဆိုတော့အသိနဲ့ရှိခြင်းကိုပြောတာနော်ဒါကြောင့်အလောရှိမြတ်ကတရားဥစ္စာကိုဖော်ပြပေးတယ်ဝလာတကုလူမင်းတို့မစားကြနဲ့တဲ့အမဝါလကွန်ဘိုင်နကွန်ဆိုတာပိလဘာတွေ့လေဆိုတာမင်းတို့အချင်းချင်းရဲ့ပစ္စည်းဥစ္စာကိုမတရားဖြစ်မစားကြနဲ့နော်ဝတုတလူဘီယာအီလာဟုတ်ကားမေအများဆုံးတစ်ချက်ဖြစ်တတ်ကြတယ်တဲ့အချင်းချင်းရဲ့ပစ္စည်းကိုစားခြင်းနဲ့ဆန္ဒနဲ့เนาะကျွန်တော်တို့ဒီအာနာပိုင်နေထံကိုတစိုးလက်ဆောင်ပေးပြီးတော့เนาะလေတကိုလူဖရိကန်ဆိုတာငွေအချို့တဝက်ကိုပေးပြီးတော့ဆိုတော့ဆိုလိုတာဗျာပစ္စည်းတစ်ခုကကိုလည်းမပိုင်ငကိုလည်းလူများပိုင်တဲ့ပစ္စည်းဒါကိုကျွန်တော်ကနေပြီးတော့ကျွန်တော်ပိုင်ပါတယ်ကျွန်တော်ပတ်ဝန်းကျင်မှာအများကြီးရှိပါတယ်ကျွန်တော်ပိုင်ပါတယ်ဆိုပြီးတော့ဒါကိုအမှုလို့เนาะအာနာပိုင်နေကိုတစိုးလက်ဆောင်ပေးပြီးတော့အပိုင်စားခြင်းဆိုတာဒါကိုအလားတိလို့ကျို့ပြီးတော့ဗာပြောလာဝလာတကိုလူမင်းတို့မစားကြနဲ့အမဝါလို့ကောနော်ပစ္စည်းဥစ္စာများအတင်တို့ရဲ့ပစ္စည်းဥစ္စာများဘိုင်းနာကောဆိုတာမင်းတို့အချင်းချင်းရဲ့ပစ္စည်းဥစ္စာများကိုဘစ်ဘားတွေတွေမတရားတစ်ဖြစ်မစားကြနဲ့ဝတ်တတလူဘီဟာအီလာဟုတ်ကားမင်းဆိုတာကအခုနလို့ကောကျွန်တော်တို့အာနာပိုင်ထံကိုဗာခေါ်မလဲဆိုတော့တစိုးလက်ဆောင်ပို့ပြီးတော့လေတကိုလူဖရီကန်ဆိုတာကသူ့ဇာပစ္စည်းတစ်ချွတ်တဝက်ရဖို့အတွက်တစ်ချွတ်တဝက်ကိုကိုကပေးပြီးတော့စိုက်ထုတ်ပေးပြီးတော့အဲ့ဒါမျိုးလောက်တာမင်းအမွားလေးနားစီအခြားလူတယောက်ကပစ္စည်းဥစ္စာများကိုဘစ်အစ်စမီတာအဲ့လိုပြုလုပ်ချင်းပေးလင်းဒါကမင်းလုံနေတဲ့ဆလုံထဲရနေပြီးတော့ဒါဘစ်အစ်စမီဆိုတာဒါလုံရသည်မတရားတစ်ဖြင့်လုံရုံနဲ့မကဘူးဒါငရေကြီးတဲ့လုံရအားဖြင့်မင်းလုံနေတယ်လို့အလားပြောချင်တာဒါဒါလူတိုင်းသိတာပဲသူများပစ္စည်းမစားနဲ့ဆိုတာအစ္စလမ်သာသနာဝင်မွတ်စလင်မမဟုတ်ဘူးဒါကသူများပစ္စည်းကိုမစားအောင်ဆိုတာလူလောကမှာလူရဲ့သဘောတရားသိတယ်သိသည်နဲ့အဲ့လိုဝန်တန်တလာမူနဲ့အတင်တို့အတိပင်ဖြစ်တယ်ဆိုလိုတာကသူများပစ္စည်းကိုကိုကမတရားစားပိုင်မှုမရှိဘူးဆိုတာသိပါလေနဲ့နောက်သူများပစ္စည်းကိုစားခြင်းနဲ့ဆန္ဒနဲ့တစိုးလက်ဆောင်ပေးပြီးတော့အာဏာပိုင်တွေကိုတစိုးလက်ဆောင်ပေးပြီးတော့ကိုစားခြင်းဒါကအလုံးတရားမှကြီးမားတဲ့အဖြစ်ဖြစ်တယ်နော် yes alunaka ဆိုတာကဆိုတဲ့စကားအများလမ်းပြောလိုက်များတမန်တော်ကိုပြောတာနော်အတင်ပြော yes alunaka အကယ်အတင်ကိုလာမေးမယ်တဲ့အနိလ်အဟိလတိသံဥလာများနဲ့ပတ်သက်ပြီးတော့လာမေးမယ်ဆိုရင်ကုလ်အဲ့ဒါပြောကြလာဟိယမဝါကီတုလင်နာစဝလ်ဟဂျ်ဆိုတော့တကယ်တော့လေကုလ်အတင်ပြောကြလာဟိယမဝါကီတုဆိုတာအမှတ်တညာများလင်နာလူတွေရဲ့အတွက်ဝလ်ဟဂျ်ဆိုတာဟဂျ်ပြရန်အတွက်အမှတ်တညာများဖြစ်တယ်ဆိုလိုတဲ့ဘဝသံဥလာများပေါ်လာရင်မေးမယ်ဆိုရင်တော့ဒါလူတွေအတွက်အမှတ်တညာများဖြစ်တယ်ဆိုတော့တကယ်တော့ဒီမှာအလောရှင်ကပြောခြင်းတဲ့ဘဝကျွန်တော်တို့စောစောကစောစောတော့ကျွန်တော်ခုနပြောနေတာဆွေရန်အကြောင်းပြောနေတယ်ဟုတ်တဖြည်းဖြည်း hatchback ကိုလာနေတယ်ဆိုအဲ့ဒီလိုအောက်ဆောင်မျိုးပြောတာနော်ဝလိုက်ဆယ်ဘီရိုနော်တကယ်တော့ကောင်းမြတ်တဲ့အကျင့်တီလာမဟုတ်သေးဘူးတဲ့နော်ဘေအန်တအဆုလ်ဘူယူတာမင်ဇူဟူရီယာနော်တကယ်တော့လူတယောက်ကအိမ်ကထွက်သွားပြီးတော့ပြန်ဝင်တဲ့အခါမှာတဲ့အိမ်အနောက်ကနေအိမ်ထဲကိုပြန်ဝင်ခြင်းဟာဒါကောင်းမြတ်တဲ့အကျင့်တီလာရှင်မဟုတ်သေးဘူးဝလာကင်နလ်ဘီရာတကယ်တော့ကောင်းမြတ်တဲ့အကျင့်သီလရှင်ဆိုတာကမနစ်တကာတကယ်တော့အလာသူ့ရဲ့နှလုံးသားထဲမှာသူ့ရဲ့စိတ်ထဲမှာအမြဲတမ်းကြောက်စိတ်အလာအသိစိတ်ရှိတဲ့လူသားလင်ဖြစ်တယ်ဝါအတုလ်ဘူယူဒာမင်အဘဝဘီဟာနောက်သူတို့ကနေပြီးတော့လဲနောက်အိမ်ကနေအရှိကနေထွက်သွားရင်အိမ်ကိုပြောင်းဝင်လဲအိမ်ရှိကပဲပြောင်းဝင်တဲ့လူတွေဖြစ်တယ်တဲ့ဝတ်တကုလာမင်းတို့အလောရှိမြတ်ကိုချစ်ကြောက်ယူသည်ခံရကြဆိုလိုရတဲ့ဘဝတော့မိမိကမင်းတို့ရဲ့စိတ်ထဲမှာအလောရှိမြတ်ရဲ့အသိစိတ်ကိုထားကြလာအလကုံတုဖလီဟူသူမသားလေးအတင်းတို့ဒီအောင်မြင်မှုရတဲ့လူတွေဖြစ်ကြ။အမြဲတမ်းကြက်မြတ်ကုရ်အန်ထဲမှာဖတ်တိုင်းဖတ်တိုင်းတကွာဆိုတဲ့စကားလုံးပါတိုင်းပါတိုင်းသူ့ကိုချုပ်လို့ရှင်မူဖလီဟူဆိုတဲ့စကားလုံးတုဖလီဟူဆိုတဲ့စကားလုံးဖလာဆိုတာကျွန်တော်တို့အောင်မြင်တဲ့လူတွေလို့ဘာကြောင့်ပြောလဲဆိုဖလာဆိုလဲသမားတွေခေါ်တာဖလာဟူနာကတကယ်လို့လေယာကိုင်းညွန်ပင်ပင်ပန်းပန်းလုပ်တဲ့လေသမားကြီးကသူတို့ပင်ပင်ပန်းပန်းနဲ့ထုံမယ်ရဲ့မယ်စိုက်မယ်ပြိုးမယ်ဆိုရင်နောက်ထွက်လာတဲ့အရေးသိန်းတယ်တော့အလားတာကိုကျွန်တော်
အောင်မြင်တဲ့လူတွေဆိုတာကျွန်တော်မွတ်စလင်တွေကိုလည်းဒီလိုပဲလောကကိုကျွန်တော်တို့ခေတ္တခဏဆေလွတ်တယ်လောကမှာလူတွေရဲ့စัจ जा မှာပဲထားပြီးတော့နော်အလာကလမ်းညွှန်မှုပေးတယ်အဲ့ဒီလမ်းညွှန်မှုကလည်းလွယ်ကူတဲ့လမ်းလာရင်ပေးတယ်ပေးပြီးတော့မှကျွန်တော်တို့ကမကြခင်ကျွန်တော်တို့ရဲ့ destination ဆိုတာကကျွန်တော်တို့တမန်တော်မှာထာဝရနေရာမှာစခန်းရှိတယ်ခေတ္တခဏကျွန်တော်ဥစ္စာလာရှာဥပမာကျွန်တော်တို့ခေတ္တစကားနဲ့ကျွန်တော်တင်မောသားတွေနိုင်ငံသားမှာအလုပ်သွားလုပ်တဲ့လူတွေမိသားစုတွေကျွန်တော်ခေတ္တခဏမြင့်မြင့်လေးပတ်စံရအောင်ဆိုပြီးကျွန်တော်ထွက်သွားရဒီလူတိုင်းတွေသိတယ်ငါတို့လာတာညာတော့မှရှာမယ်ဖြုံးလိုက်မယ်တုံးလိုက်မယ်ဆိုရင်တော့ငါတို့ပတ်စံတွေကပြန်ပါမှာမဟုတ်ဘူးဆိုသွားတယ်လို့ဒီနေ့လဲကျွန်တော်တို့ကလောကမှာနေရတဲ့အချိန်နဲ့အာခိရတ်မှာနေရတဲ့အချိန်ကိုစက်မက်ကုရ်အန်ကပြောမယ်ဆိုရင်တော့နော်ဒီမှာတောင်းတဲ့ခြေလောက်တော့ဟိုမှာတအောင်ပိုင်းလောက်ပဲရှိမှာဆိုတော့ကျွန်တော်တို့ဒါကြောင့်မို့အလားဒါကြောင့်ပြောတာခိတ္တခဏနေရမယ့်စခန်းလေးမှာကျွန်တော်တို့ကအလားအသည့်စိတ်နဲ့အလားပြတ်ထန်းထားတဲ့နော်ဘောင်လေးကနေပြီးတော့ကျွန်တော်ရှောက်ပြီးတော့အသက်ဆုံးပြီးတည်သွားကြမယ်ဆိုရင်လောကမှာလည်းအလားပြတဲ့လမ်းကြီးတစ်ခုမှခက်ခဲမှုမရှိသလိုလွယ်ကူမှဖြစ်သလိုနောက်တမလုံးမှာလည်းကျွန်တော်တို့ကယင်ကော့ပြီးတော့နော်ယင်ကော့ပြီးတော့အလောရှင်ရဲ့ကပေးတဲ့နော်စိတ်တိုင်းကြနေကြမယ်လူတွေဖြစ်တယ်နောက်ဒီနေရာမှာဒီအားရကိုဘာကြောင့်ပြောလဲဆိုတော့သူ့ရဲ့တမိုင်းကြောင်းလေးရှိတယ်နော်နော်မင်းမောင်မင်းတမန်တော်ဦးနော်စောင်းဦးလာနဲ့ပတ်တယ်လို့လာမေးမယ်ဆိုတော့ပြောလိုက်ကွာဒါကတော့လူတွေအတွက်အမှတ်တညာဖြစ်တယ်ဟာပြူဖို့လို့ပြောတယ်နောက်ပြီးတော့ထပ်ပြီးတော့ဆက်ပြောတာဝလိုက်စဗစ်လို့တကယ်တော့လေဒါကောင်းမြတ်တဲ့အကျင့်သီလမဟုတ်သေးဘူးဘီအန်တာတူဘူယူတာမင်းဇဟူရီဟာအင်းနေရဲ့နောက်ဖေးဘိတ်ကဘောက်ကပြန်ဝင်ခြင်းသည်ကောင်းမြတ်တဲ့အကျင့်သီလရှင်မဟုတ်သေးဘူးလို့ဘာလို့ပြောလဲဆိုတော့ကျွန်တော်တို့အရင်ရင်အာရဗ်တွေကလည်းသူတို့ကိုသူတို့မီလာတီအီဘရာဟင်လို့ခေါ်တယ်အီဘရာဟင်လက်စလန်သားကောင်လက်ခံတဲ့လူတွေသူတို့ကြွေးကြော်တယ်ဘိုက်ဒူလာကြီးကအီဘရာဟင်လက်စလန်ဖောက်ခဲ့တယ်ဆိုတာလည်းလက်ခံတယ်ဒါပေမဲ့သူတို့နီးသူတို့ဟာလည်းသူတို့လုပ်ရင်လည်းဒီတမန်တော်မြတ်မပေါ်ခင်အထိပေါ်ပေါက်လာတဲ့ဒီအာရဗ်တွေအားလုံးကသူတို့ကရုပ်တုပေါင်း360ကျော်ရှိတယ်ဒါကြောင့်မို့သူတို့ဒီတက်မှာကျွန်တော်တို့မူရှရစ်တွေလို့ဘာကြောင့်သုံးလဲဆိုတော့သူကအလာနဲ့အလာလည်းသူကကိုးကွယ်တယ်အလာဆိုတော့လည်းသူကရှိတယ်အလာဆိုတော့လည်းသိတယ်သူပေမဲ့ထိုကဲဆိုပဲဆိုတော့နတ်တွေပေါ့ပြန်ပြီးကိုးမယ်ဆိုတော့ဒါကဇေယောင်ကောင်းတဲ့ဖယားဒါကဇေယောင်ဟိုတာသမီရတဲ့ဖယားဒါကအိမ်အောင်ပြုလို့ရှိရင်ဟောလတ်လာပါတက်တက်အဲ့လိုရုတ်တူအောင်ကြောင်းဆိုတော့ဒါတွဲခေါ်တာရှိတယ်မူရှရစ်ဆိုတာကငိုတွေကအလာကိုလက်မခံတဲ့လူတွေတတ်တတ်ရှိတယ်သူတို့ကရှစ်ကလုတ်ဟောဒါရှစ်ကလုတ်တာမဟုတ်သူတို့ကငိုတွေကလက်မခံတာဘာမှမရှိတာနော်သူတို့ကကြတာအလာနဲ့သူ့ဖက်ပြီးတော့ကိုးကွယ်နော်သူတို့ကလည်းဟတ်လုတ်တယ်တကယ်လည်းကျွန်တော်တို့ပေးတဲ့ဟတ်ချက်မှာသူတို့လည်းတကယ်တော့လုတ်ဒါပေမဲ့လုတ်ပြီးလုတ်ပုံတွေကနှစ်ပေါင်းများသွားတဲ့အချိန်မှာပြောင်းသွားတယ်အဲ့မှာသူတို့တွေကအဟရန်ဝစ်ပြီလို့ရှိရင်အိမ်ဝင်အိမ်တော်ဖေးကဝင်တယ်ဒါကျွန်တော်တို့ကုရ်အန်တက်ဖ်စီပညာရှင်နဲ့ဒီတိုင်းပဲရေးတယ်နော်နောက်ဒီသူတို့ဒီအဟရန်နဲ့ဆိုအင်ရှီယာမဝင်နော်ဒါလေးကိုတမန်တော်မြတ်လက်ထက်မှာဟတ်နဲ့ပတ်သက်ပြီးတော့အမိန့်နေရောက်လာတဲ့အခါကျတော့ဒါလေးမပါတော့ဒါအဲ့လိုရောပွန်းနေတဲ့ဟာတွေဥပမာကုရ်အန်လေးလို့သူတို့ကတားကောင်တွေကိုလှီးပြီးတော့သွေးတွေကိုကာပါမှာလုပ်တယ်ဒါကကုရ်အန်မှာဗာပြောလဲမင်းတို့ရဲ့လှီးပြလိုက်တဲ့တားကောင်တွေသွေးတွေဘာတွေဘာမှမရောက်ဘူးမင်းတို့ရဲ့စိတ်ထားပဲငါစီမှာရောက်တယ်အဲ့လိုမျိုးကြောက်ဆိုတော့တရားတဲ့ဒီအယူဝါဒတွေအားလုံးကိုပြန်ပြီးတော့အလောရှင်မြတ်ကတော်လိုင်းပြန်လို့တမန်တော်မြတ်နဲ့အဆင့်ဒါဆိုသူတို့အသိဉာဏ်ပြန်တော်လိုင်းလို့ရပါသူတို့အသိဉာဏ်မှာအမှားတွေလည်းရောနေတယ်အဲ့လိုမျိုးတွေအဲ့ဒါကြောင့်အလားပါပြောလဲဝတ်တကုလာအလောရှင်မြတ်ကိုချစ်ချောက်ယူတဲ့ခံရကြလာလကွန်တုတ်ဖလီဟူဒုမာတာလည်းအောင်မြင်မှုရမယ်ဝကာတေလူမင်းတို့တိုက်ပွဲဝင်ညာဖီစဘီလ္လာဟီအလားရဲ့လမ်းတော်မှာမင်းတို့တိုက်ပွဲဝင်ညာနော်အလဒီနာယူကာတေလူနကွန်နော်တော့ဘယ်လိုလူတွေကိုလဲတိုက်ပွဲကျွန်တော်ဝင်ရမယ်တဲ့ထိုးသူများထိုးသူများနော်အပြင်တို့ကိုတိုက်ပွဲဝင်တဲ့လူအဲ့ဒီလူတွေကိုတိုက်ပွဲဝင်ရအစ္စလာမ်ကလည်းကြောင့်မပြောလဲကျွန်တော်တို့ကနော်ဟိုဘယ်လိုခေါ်ကျွတ်ကျော်စစ်ဆိုတာရှိ ਉ မရှိခဲ့ကျွန်တော်တို့နိုင်ငံကြားတွေဘာတွေကရေးတဲ့စာအုပ်တွေမှာဆိုရင်ကျွန်တော်တို့ကဓာတ်မိုးပြီးတော့အစ္စလာမ်အင်ပါယာကိုချဲ့ခဲ့တယ်ဘာလို့ပြောလဲအဲ့တော့ဓာတ်တွေကပျောက်သွားတဲ့အခါအခုမွတ်စလင်တွေကကျွန်တော်တို့ပလီဝေကျောင်းနေရနေပြီးတော့ကျွန်တော်တို့ဘယ်ဘရင်တို့ကဘသူကဘယ်လိုတိုက်ပြီးတော့ဘလိုနိုင်ခဲ့တာတို့ဘလိုတိမ့်ပိုက်ခဲ့တာတို့ဒီစကားတွေပြောလိုက်တာတနည်းအားဖြင့်ပြောရင်ဒါကျွန်တော်တို့တိတ်ခါကြရတယ်ကျွန်တော်ကြံမြတ်ကုရ်အန်နားမလဲလို့ဒါကုရ်အန်ကိုဖွင့်လိုက်တာနဲ့ဒါစလာတောက်လျှောက်ကြည့်မယ်အဲ့တော့ဒီနေ့လဲကျွန်တော်တို့အမေးခံရတယ်အများကြီးပဲသူတို့ကုရ်အန်အာယတ်လေးတွေသူတို့ထုတ်လိုက်ဟေးကာဖေမူရှေတို့တွေ့ရနေရမှာမဆိုင်အကုန်တက်တွေ့သူတို့အိမ်ထဲကနေမောင်းထုတ်ဆိုရတယ်အခုလဲတွေ့မယ်ဒါဘယ်လိုပြောတာလဲအလာကအဲ့လိုလုံးမင်းတို့အဲ့ဒီလိုလုံးတကယ်ဆိုမင်းတို့လဲပြန်လုံးခွင့်ရှိတယ်ဆိုအဲ့လိုမျိုးပြောတာအဲ့မဲ့ဒါကိုကျွန်တော်ကမယူလိုချင်တာတော့ကောက်တော့ယူတယ်အဲ့တော့ပြန်ပြရတယ်ပြန်ပြရတော့ကျွန်တော်ကကော်လာနဲ့ဝေးနေတော့ကျွန်တော်ဒီနေ့ဒီအမေရိကန်မှာလည်းကျွန်တော်အမေခံလာအေးဗျာကျွန်တော်တို့တွေကလည်းဒီလိုကြီးတွေပြထားတာမွတ်စလင်တွေလာပြောတာအေးကွာလို့မင်းတို့ကလည်းအဲ့လိုပြောမှာမင်းတို့ရှိပေါ့အခုဒီမှာဆက်လာတာဒါပထမဆုံးကျွန်တော်တို့
တိုက်ပွဲနဲ့ပတ်သက်လို့စပြီဆိုကျွန်တော်ကြည့်ပါဒီကုရ်အန်တော်လုံးကဒီကနေ၄ရို၅ရို5ဘက်ရောက်သွားမှာနော်အစ္စလမ်တိုက်ပွဲတွေအများကြီးဖြစ်ခဲ့တယ်ဖြစ်ခဲ့တဲ့တိုက်ပွဲတွေအားလုံးထဲမှာထိုးစစ်တစ်ခုမှမရှိခဲ့နော်ကျွန်တော်ကခုခံတိုက်ပွဲပဲရှိခဲ့နော်အဲ့တော့အလားပါပြောလဲဝကာဒေလူအလားပြောအရင်ဆုံးပြောတာနော်မင်းတို့တိုက်ပွဲဝင်ကြဖိစဘီလလာဟိအလားလမ်းတော်မှာအလာဒီနာယူကာဒေလူနတ်ကွန်ဆာမင်းတို့ကိုတိုက်ခိုက်တဲ့လူတွေကိုမင်းတို့ပြန်လည်တိုက်ခိုက်ကြအဓိပ္ပာယ်ဒါကိုပြောတာဝလာတာတာသူသို့တော်ညာလဲမင်းတို့စီကံမကျူးဖောက်ဟိုမကျူးလွန်ညာလဲလို့အလားထပ်ပြောတယ်ဆိုလိုတဲ့ဘောကအစ္စလမ်တရားမှာကျွန်တော်အရှိတ်ဒီအရဲကိုဘာကြောင့်ပြောလဲဆိုတော့ခုံခဲ့တဲ့ဘက်ကတော့လူတယောက်ကိုအသက်တင်ဟလားအသက်တစ်ချောင်းအစားအသက်တစ်ချောင်းပြန်ပြီးတော့အစားယူပိုင်ခွင့်ရှိတယ်သို့မဲ့ထိုကဲ့သို့ပဲအကြောင်းအကြောင်းကြောင့်ငွေရေးချေးအရဟလားတစ်ဖက်နဲ့တစ်ဖက်ပြည်လဲမှုလဲယူလို့ရတယ်ညှိနှိုင်းမှုပေးတယ်တကပြီးသွားတဲ့အခါဒီမှာထပ်ပြီးပါပြလဲမင်းတို့ကိုတိုက်ပွဲဝင်တကယ်တို့မင်းတို့ကလည်းပြန်ပြီးတော့သူတို့တိုက်ပွဲပြန်ဝင်ရမယ်သို့တော်ညာလဲဝလာသတာသူမင်းတို့စီကမဖောက်ကြလဲဆိုလိုတဲ့ဘောကသူတို့ထက်ပို့ပြီးတော့မင်းတို့မလုပ်ကြနဲ့အဲ့ဒါကိုပြောတာနော်အင်းနလာလာယူဘုမောတာဒီဆိုတာအေကံငါအလောင်းရှင်မြတ်ကနော်ကျူးလွန်တဲ့လူနော်စီကံချိုးဖောက်တဲ့လူဘတော့မှမနစ်သက်ဘူးတဲ့ငါအလောင်းရှင်မြတ်ပြောတာလေကျွန်တော်တို့ပြောနေကျွန်တော်တို့ပြောတဲ့ဒါပေမဲ့ဘယ်လိုပြောရမလဲကျွန်တော်တို့မှလုတ်ပိုင်ခွင့်ရှိတယ်ကျွန်မြတ်ကတော့တော်လုံးမှပြောမှဆိုလို့ချင်းမျိုးလုံးတစ်လုံးအစားမျိုးလုံးတစ်လုံးနော်လက်တစ်ချက်အခြားတစ်ချက်ပြန်ရိုက်မယ်သို့တော့ရိုက်တဲ့ပြန်ရိုက်တဲ့ရိုက်ချက်သည်သူရိုက်တဲ့ရိုက်ချက်နဲ့ပုံမပြင်းစရာဘူးလို့ပြောတာ။ဒါကျွန်တော်တို့ကသူတစ်ချက်ရံကနှစ်ချက်ရိုက်မှအဲ့လိုမရအောင်နော်။ထိုကဲ့သို့ပဲအစ္စလာမ်ကသူတစ်ချက်ရိုက်ပါတစ်ချက်ပဲနောက်တစ်ချက်ပေးလိုက်ဆိုတာလည်းမဟုတ်ဘူး။သူများကိုလည်းမကျူးလွန်နဲ့သူများရဲ့ကျူးလွန်တယ်မခံနဲ့။နော်။ဝလာတဇလီမူမင်းတို့တွေကသူတော်ကိုကျူးလွန်နှိပ်စက်မှုမပြုနဲ့။ဝလာတဇလီမူနာထိုကဲ့သို့ပဲသူတော်ရဲ့ညှမနှိပ်စက်မှုလည်းမခံနဲ့။မင်းတို့ပြန်မချနိုင်လို့ရှိရင်မင်းဒီကနေပြီးဟီဂျရတ်လုပ်တော့သမနောကိုယ်တိုင်ဟိဂျရတ်လုပ်ခဲ့တာအရပ်ပြည်ကအဲ့ဒီမှာအဲ့ဒီကုရ်အန်အာရဲ့အရာလူတယောက်ကိုညှင်းမလိမ့်ဆက်လာလို့မခံနိုင်တဲ့အခြေအနေရောက်ဟိဂျရတ်လုပ်ချင်းဒီဝါဂျစ်တာဝန်ဖြစ်တဲ့မွတ်စလင်တွေဒီဥပဒေဒီသမနောမြတ်လက်ထက်ကစာပါတွေပေါ်မှာကြာလာလို့သွားပြောလို့မရဘူးခစ်တွေမှာနော်စနစ်တွေမှာအများအားအပြောင်းလဲတွေမှာလူတွေအများများပြဿနာတွေရှိကြအဲ့ဒါတွေအားလုံးပေါ်မှာကျွန်တော်တို့ကပြန်အသက်ဝင်လာဒီဟာတွေကလုပ်ပိုင်မယ်နော်ဝတ်တိုလူဟွန်မင်းတို့တတ်ကြနော်ဟိုက်ဆိုမည်သည့်အရာမဆိုနော်စကစ်တိုမူဟွန်ဆိုတာတွေ့တဲ့နေရာမှာဖန်စီနော်ဘယ်မှာလဲတွေ့တဲ့နေရာမှာဖန်စီတက်တယ်ဒါကလာတယ်နော်ဒါလေးကိုယူလိုက်ရင်အလေးပြားဘယ်လောက်ပြောင်းသွားမလဲနော်ဝါခရီယူဟွန်သူတို့အိမ်မောင်းမောင်းထုတ်ဒီအရဲကိုပဲကျွန်တော်တို့ကစောင်းမားတွေဘာတွေမှာအများကြီးပြဒီရလူတွေရေးပြီးတော့အာမွတ်စလင်တွေရဲ့ကျမ်းဂန်ဒီလိုရေးထားတယ်ဒီမှာသူတို့ကကျွန်တော်နဲ့တော့ပို့ဖတ်တယ်ဖတ်တော့ဘာပဲဖြစ်ကျွန်တော်တို့တမလို့ရတဲ့အရဲလေးတော်ရွေးထုတ်နိုင်တယ်ကျွန်တော်တို့ကအဲ့ဒီအရက်ကအစိုးကိုနားမလည်တဲ့အတွက်သူတို့ရဲ့ခြေပါသူတို့ပြန်ခြေပါကိုကျွန်တော်မှနီးမသိဘာကျွန်တော်တို့ကကော်ရန်သူတို့လောက်မဖတ်ဘူးအဲ့တော့ဒီမှာကြီးဒီအရက်လေးကိုပဲသူတို့ယူပြီးပြောတာဝတ်တိုလူကမင်းသူတို့တတ်ကြတဲ့ဟိုက်ဆိုဆိုတာနော်ဘယ်ရမှာပဲမဆိုနော်တခစ်တုံမှုဟိုတွေ့တဲ့နေရာမှာဒါမဆိုင်ရှင်းပလိုက်ဆိုအဲ့လိုမျိုးပြောတာဖန်စီဖန်စီပြောတတ်တယ်အဲ့လိုပြောတာနော်ဝါခရီယူဟွန်နော်မင်းတို့သူတို့အိမ်ထဲနေမောင်းထုတ်လို့ပြောလိုက်လေဒီအရက်ယူလိုက်ရင်ဒါပြီးသွားပြီလေဒါအလားဒီလိုပြောတာဘယ်နဲ့ဗျာမင်းဟိုက်ဆိုအခရာဂျူကွန်ဆိုမင်းတို့ကိုမင်းတို့အိမ်ကနေပြီးတော့ဘလို့မောင်းထုတ်တယ်လဲမင်းတို့မောင်းထုတ်တဲ့နေရာနေပြီးတော့နော်သူတို့ကနေတိမ့်ပိုက်ထားတဲ့နေရာတိမ့်ပိုက်ခဲ့တယ်အဲ့ဒီကနေပြီးတော့သူတို့ပြန်ပြီးတော့မောင်းထုတ်လိုက်နော်ဝဲဖစ်တနာတို့အရှက်တို့မင်းကတ်တလီတကယ်တော့ညှမနှိပ်ဆက်မှုသည်နော်ညှမနှိပ်ဆက်ခြင်းသည်လူတက်ချင်းတဲ့ပို့ပြီးတော့ဆိုးတဲ့အမှုဖြစ်တယ်ဆိုတော့ဒီဥစ္စာတွေကဘာလို့ဒီလိုကြလာလဲဆိုတော့ဒါတမန်တော်မြတ်မကာမှာ73နှစ်ရှိခဲ့တဲ့အချိန်တမန်တော်မြတ်နဲ့အတူရှိခဲ့တဲ့စာဘာတော်ဝကတွေရဲ့ဒုက္ခတုခတွေခံပြီးတဲ့နောက်ပိုင်းအဲ့ဒီမှာသူတို့မနေနိုင်တဲ့အတွက်ကြောင့်ဒီပထမဆုံးဟိဂျရတ်လူပေါင်း73ယောက်လောက်ပါတယ်နော်အီသီယိုးပီးယားနိုင်ငံကိုသူတို့သွားပြီးတော့သွားတယ်မှာဟာဇတ်ဂျာဖဲခေါင်းဆောင်တဲ့အဖွဲ့ဟာဇတ်အလီရဲ့ညီကိုတယောက်ပါတယ်သွားထိုကဲ့သို့ပဲတခါတမန်တော်မြတ်အပါအဝင်ရှိသည်မြတ်မြောင်များစွာသာဘာတော်ဝကရီမဒီနာကိုသွားတယ်။သွားပြီးတော့ပြန်လာတဲ့အခါဒီသွားပြီးတော့အမှရောက်သွားတဲ့အချိန်မှာဒီအရဲတရားဘယ်လိုဖြစ်လာလဲဆိုတော့ကျွန်တော်တို့ဒီစစ်ကဘရောမှာဖြစ်လဲအဲ့ဒီကနေဟိုရောက်တော့အဲ့ဒီစစ်တွေကိုအခုကျွန်တော်တို့ဒီဟာလေးကိုစက်တိုက်ကျွန်တော်နားထောင်သွားမယ်ဆိုရင်ဘာသွားတွေ့မလဲဆိုတော့အစ္စလာမ်ကတိုက်ပွဲကအလာကဘယ်လိုပေးတာဘယ်လိုခွင့်ပြုထားလဲ။နောက်တကယ်လဲအစ္စလာမ်ကတမန်တော်မြတ်နဲ့
စာပါတော်ကလည်းဘယ်လိုလုပ်ခဲ့တာတမိုင်းဖြစ်ခဲ့တဲ့တမိုင်းရောဖြစ်ရမယ့်တမိုင်းရောနောက်လုံးရမယ့်အလုပ်တွေပါဒီမှာအကုန်ကျွန်တော်တို့ချပေးတာအဲ့ဒါဒီအလုံးဥပဒေရှိတယ်စီးရှိတယ်ပေါင်ရှိတယ်ကျွန်တော်တို့ဒါကိုနားလည်မယ်ဆိုရင်အ ਨੇ ဆုံးတော့ကျွန်တော်တို့ပတ်ဝန်းကျင်မှာနော်မေးခွန်းတွေမေးနေတဲ့အမေးတွေကိုကျွန်တော်တို့ဖြေနိုင်တယ်နော်ဒါဟုတ်ပြအခုဒီမှာပြောတာအလားကအရှိအပြောတာမင်းတို့တို့တွေ့ရနေရဒါမဆိုင်ဖန်စီတထုတ်ခဲ့လို့ပဲတို့အိမ်ထဲနဲ့မောင်းထုတ်နောက်မှဘာပြောလဲမင်းတို့ကိုမောင်းထုတ်တကယ်ဆိုမင်းတို့ကိုဖတ်တကယ်ဆိုမင်းတို့ကိုတတ်တကယ်ဆိုနော်ဘာဖြစ်လို့ငါဒီလိုပြောလဲဝဲဖိတနာတုတကယ်တော့ညှင်းမနှိမ့်ဆက်ခြင်းသည်အရှက်တို့မင်းလည်းကတ်တလီဆိုတာတတ်ခြင်းနဲ့ပို့ဆိုးတယ်တက်ဖြတ်ခြင်းနဲ့ပို့ဆိုးတယ်ဒါတို့ဒီလိုလုပ်ခဲ့တဲ့လူတွေတို့ဒီလိုလုပ်မှာတို့ကိုချင်းစာတရားရပြီးတော့တို့နောက်ဒက်ဗင်းကိုလုံရမ်းမှာမဟုတ်တော့ဒါကိုပြောခြင်းနော်ဝလာတုကတိလူဟွန်အဘိနဲ့မင်းတို့တို့တွေမတက်ကြနဲ့မတိုက်ကြနဲ့အင်ဒယ်မစဂျစ်ဒ်ဟာရမ်အလွန်တရာမှမြင့်မြတ်တဲ့ပလီဝေကျောင်းထဲမှာဆိုတာကာဘာကျောင်းတော်အတွင်းထဲမှာတော့မင်းတို့မတက်ကြနဲ့ဟတ်တာဘယ်အထိမတက်မှာလဲယူကာတိလူကောတို့ကနေပြီးတော့နော်ဖီဟိဆိုတာအဲ့ဒီပလီဝေကျောင်းထဲမှာတို့လည်းရှိနေမယ်မင်းတို့လည်းရှိနေမယ်ဆိုတော့မင်းတို့ကတော့ဘယ်တော့သွားမလုပ်နဲ့ငိုတော့လည်းမလုပ်နဲ့ဆိုတာတားပြီးသားထပ်ပြီးတော့ပလီထဲမှာတော့မတိုက်နဲ့သို့တော်ညာလဲသူတို့ဘက်ကနေပြီးတော့မင်းတို့မတတ်သမျှကာလကြလုံးလို့ပြောတော့သူတို့ကစတင်တိုက်ခိုက်မှဆိုပလီတမ်းမှတိုက်ခွင့်ရှိတယ်။ဒါကြောင့်ကျွန်တော်သတိထားရမယ်ဒီအရက်တွေ။ဘာဖြစ်လို့ဆိုတော့လွန်ခဲ့တော့နှစ်ပေါင်းဘာမှမကြခဲ့လေးတည်းမှာပဲကျွန်တော်တို့ကာဘာကျောင်းတော်ကြီးထဲမှာဝင်ပြီးတော့ဒီဟတ်ကာလမှာပဲကျွန်တော်တို့ခုနှစ်နေရပြီးတော့1981မှာတစ်လောက်မှာကျွန်တော်ကောင်းကောင်းမှတ်မိတယ်ဗမာပြားဟာကြီးတွေပါတယ်သွားတဲ့အချိန်မှာသူတို့ဒီအီရန် extremist တွေသူတို့ဝင်သွားပြီးတော့သူတို့ကာဘာကြီးကိုအကြမ်းဖက်လိုက်တာတော်တော်ပြဿနာဖြစ်သွားသူတို့ဘယ်လိုထုတ်အောင်မသိဘာမထက်အောင်နောက်ဆုံးကြတာသူတို့ရင်နွေးတွေဘာတွေလှုပ်အငွေးတွေဘာတွေလှုပ်လက်ပြီးအဖြစ်ထုတ်ထက်ပြီးတော့တော့ဒါ81လောက်ကဖြစ်သွားတဲ့ကိစ္စเนาะဒီကမှအလားဒါကြောင့်မလို့ကျန်သူဆိုတာစိတ်ချလို့မရအောင်မွတ်စလင်အသွင်နဲ့သူတို့ပလီဝေကျောင်းတော်မှာရောက်နေပြီးတော့တော့ဒီလူတွေကနေပြီးဆက်ပြီးတော့တိုက်မယ်ဆိုတော့ကိုယ်လှုပ်လို့ရတော့ကိုတည်ရဖိုင်ကာတလူကွန်ငါအတင်တို့ကိုပင်လင်းเนาะသူတို့ကတတ်မယ်ဆိုရင်တော့ဖတ်တူလူဟွန်ဆိုတာအဲ့မှာမင်းတို့ချပြီဆိုတော့မင်းတို့ကလည်းပြန်ချတာဒါအစ္စလမ်သာသနာမှာเนาะကစားလေကအဲ့တော့ဤဒီတဲ့ဂျဇာဥကာဖီရီနာဒါကာဖရီအတွက်သူရဲ့အစားပဲသူကလို့မပြန်လောက်ရမှာဒါအလာပြောဒီစကားကိုကျွန်တော်ကြည့်မယ်ဆိုရင်ကျွန်တော်ပြောတယ်မလားဟာတကယ်သာသနာဆိုတာကခန္ဒီပါရမီနဲ့ရှိရတယ်ပါတစ်ဖက်ပေးနောက်ပါတစ်ဖက်ပေးလဲရမယ်မေတ္တာတရားဆိုတာကျွန်တော်ပြောပြမယ်သာသမီကိုမိသားမိဘတွေကဘာကြောင့်ရိုက်တာလဲငယ်ရွယ်စဉ်မှာကျွန်တော်ရိုက်တယ်ပြောလို့မရရင်နော်ဟောက်လို့မရရင်ကျွန်တော်ရိုက်တဲ့အဆင့်ဘာကြောင့်ထားလဲချစ်လို့ရိုက်နော်တကယ်တော့သူတို့တွေကျွန်တော်တို့ကထွက်ထားရင်ဘာဖြစ်မလဲပို့ဆိုးသွားမယ်။အရန်လိုလိုက်ရအရန်လိုလိုက်တော့နောက်ဆုံးမိဘမနိုင်ဘူးဖြစ်မှာ။ဆိုတော့လူရဲ့သဘောတဘာဝဒီတိုင်းပဲ။အမြဲတမ်းလူတစ်ယောက်ကဆိုးသွားနေတဲ့လူတစ်ယောက်ကိုသူကအမြဲတမ်းကိုယ်ကခံပေးလိုက်လို့ဒီလူဘယ်တော့မှတစ်တလုံးပြန်ပြီးတော့လူကောင်းဖြစ်လာကိုရောက်မှာမဟုတ်ဘူး။သူ့နဲ့ဆိုးတဲ့လူနဲ့တွေ့ရင် तू ကပျော့သွားမှာ။ဒါကျွန်တော်တို့အများကြီးလူမိုက်တွေတွေ့ဘူးတဲ့။ကိုယ်နဲ့မိုက်တဲ့လူနဲ့တွေ့ရင်ကိုသေးတာပဲ။နောက်ဆုံး तू ကမသေးရင်တော့မှဒီဒုက္ခရောက်တာ။ဆိုတော့ဒီတရားတော်ကအလောရှမကအမြဲတမ်းကျွန်တော်အစ္စလာမ်တရားမှာအလဲအလတ်တန်းသာသာသနာဆိုပြီးတော့ပြောထားတယ်။တော့ထိုကဲ့သို့ပဲမတရားတဲ့ပြင်ကိုယ့်ဘက်ကဘာမှလုပ်လို့မရဘူး။ဒါမတရားလုပ်တာကိုတော့ခံလို့မရဘူး။ဒါဒီဥပဒေဖြစ်ရ။ဆိုတော့အခုနပြောတဲ့အာရတွေအားလုံးကိုတချို့လေးအပေါ်ညာယူပြီးတော့မွတ်စလင်ဥပဒေမှာဟာလို့မိန့်ထားတယ်။ဒါအလာအမိန့်ပေးထားတယ်ဆိုပြီးတော့ကျွန်တော်တို့ဒီနေ့ဆောင်းပါးတွေရေးနေတယ်။ဒါကိုပြန်ခြေပနိုင်လူနည်းနေတယ်။အဲ့လိုမျိုးရှိတယ်နော်။ဒါတော့ဘာပဲဖြစ်ဖြစ်ကျွန်တော်တို့ဒီအကြောင်းကိုအခုစစ်အကြောင်းပါလာတဲ့အတွက်ကြောင့်ခင်ဗျားတို့ဒီရှစ်ဆက်သွားရင်ပို့တော်သိရမယ်။သူစစ်ဥပဒေတွေကဘာတွေလဲဆိုတာနော်။ဖိုင်အင်တဟောဖိုင်နလာဂဖူရုံဒိုင်အေးဒါပေမဲ့ကာဖေမိုရှစ်တေကသူတို့လုံရက်ကိုရတန်းရရင်တော့နော်ငါလောက်ရှိမဲ့ကသူတို့ခွင့်လုံမယ်ဆိုလိုရတဲ့ဘောကတော့သူတို့ဒီဥစ္စာအားလုံးကတမန်တော်မြတ်လက်ထက်ကကိုအကြောင်းပြုပြောနေတော့ညာလဲဒီနေ့ဒီအခါမှာလဲကျွန်တော်တို့ပတ်ဝန်းကျင်မှာဒါတွေကအများကြီးစုံနေရနော်အဲ့တော့အလောရှိမဲ့ကဥပဒေမှာလူတယောက်ကာဖေမိုရှစ်တေပဲဖြစ်ဖြစ်ရန်သူပဲဖြစ်ဖြစ်ကိုနဲ့စစ်တိုက်နေတယ်သူဘက်ကနေလက်နဲ့ချရင်ဒီမှာကိုရိုနာမှအများကြီးပါတယ်။သူဘက်ကနေပြီးတော့လက်နဲ့ချကိုကတိုက်ပိုင်ခွင့်မရှိသလိုသူဘက်ကနေစစ်ပြေငိမ့်ဖို့လာပြီးတော့လုပ်ရင်ကိုကစစ်ပြေငိမ့်ခွင့်ရှိတယ်။နော်ဒီဥစ္စာတွေအများကြီးရှိတယ်။ငါလောက်ရှိမဲ့ကဒါသူတို့ဒီမှာပြောတယ်နော်ဝကာတေလူဟောမင်းတို့တွေသူတို့တွေကိုတိုက်ပွဲဝင်တိုက်ခိုက်တာဟတ်တာလာတကူနာဖိတနာတုဆိုတာကညှင်းမနှိမ့်ဆက်မှုမရှိသည့်တဲ့အောင်မင်းတို့တိုက်ပွဲဝင်တိုက်ပွဲဝင်တယ်ဆိုတော့အသေးပဲကိုကျွန်တော်သိရမှာလူတယောက်ကိုအကြောင်းမဲ့ပြုတ်နေတာမဟုတ်ဘူးဒီလူတွေကနော်ရှင်းမနှိမ့်ဆက်မှုတွေလုပ်ပြီးတော့လောကမှာလူတွေကိုဒုက္ခပေးနေမယ်ဆိုရင်တော့အဲ့ဒီကောင်တွေကိုလှုပ်လိုက်မှာကအဲ့ဒါပျောက်သွားမှာ
အဲ့ဒါခင်ဗျားလည်းမြန်မာပဲကျွန်တော်တို့အများကြီးနိုင်ငံတွေမှာရှိတယ်နော်အုတ်ထုတ်တဲ့လူတန်းသားတွေပဲဖြစ်ပါနော်တော်များများတို့ကလှုပ်လို့ရတာလှုပ်တာပဲပြည်သူတွေဘောမှာကြက်လို့ရတာကြက်တာပဲနောက်ဆုံးကြတော့လဲပြည်သူနဲ့တကယ်ပြင်းထန်တဲ့နိုင်ငံတွေမှာကြတော့ပြင်းထန်တဲ့ပြည်သူတွေကပေါ်လာတယ်ပြင်းထန်တဲ့နီးနဲ့ပြန်လို့တော့တို့လည်းတည်သွားတာပဲတော့အုံထွက်လာတယ်ဆိုပြုတ်သွားကြတာပဲအများကြီးကမ္ဘာမှာရှိတာတချို့ကြတော့လဲပြည်သူတွေကလည်းကျွန်တော်တို့ခုနပြောသလိုပေါ့အာတနေ့တော့ငါတို့တရားကလည်းခံနေရင်တော့ကောင်းတာပဲအလားဒီလိုမျိုးမပြောထားတာမဟုတ်ကျွန်တော်တားတယ်မှာအဲ့တော့ခံနေဟိုကနေတော့ပို့ပြီးတော့ပို့လောက်လာလေပဲဆိုတော့အလားဒါပြောချင်တာဖြစ်တနာဆိုတဲ့မြင့်မနှိမ့်ဆက်မှုကိုပြောက်အောင်လုပ်တဲ့နည်းကဖြစ်တနာလုပ်တဲ့လူကိုရှင်းပြရမှာလားဒါကြောင့်ကျွန်တော်ဒီဥပဒေကအလကားလာတာမဟုတ်ကုန်ခဲ့တဲ့အပတ်ကလူသတ်မှုဥပဒေတော့ပြောရလူသတ်မှုတယောက်ကိုငါအမိန့်ပါကြောင့်ပေးလဲကြံတဲ့လူဆိုးတယောက်ကိုတတ်လိုက်ခြင်းဒီလူကောင်းတွေအလုံးအသက်ကိုချမ်းသာစေရန်အတွက်ဖြစ်တယ်ထို့ကဲ့သို့ပဲနော်ချူကျော်တဲ့လူရှင်းမနှိမ့်ဆက်တဲ့လူကိုတာမှာဘာဖြစ်လို့တာမှာဖြစ်တနာဆိုတာပျောက်ခဲ့တည်တဲ့ဝါယာကုနာဒီနိုလစ်လာဟိဆိုတာကသူကဘာပြောလဲဆိုတော့ဒီအဲကိုလေတူတူလေးယူလိုက်ပြောအစ္စလာအလာဒီန်ဆိုတာရှိတဲ့အထီးတိုက်ဆိုတဲ့အဓိပ္ပာယ်လေဒီလိုရောက်ဆိုတာအဲ့တော့သူကပြောလိုက်တာဟာအစ္စလာမ်ကအစ္စလာမ်မဟုတ်တဲ့လူကိုရှင်းပြလိုက်တယ်အော်သူကဒီအဲကိုဒီလိုပြောတော့တာမဟုတ်ဒီနေရာမှာညမနှိမ့်ဆက်မှုဆိုတာဖြစ်နေတယ်ဆိုတာကဒါအလိုက်အမိတ်ဆက်ညင်မဲ့ဖြစ်နေအဲ့တော့အလားအမိတ်ကဘာပြောလဲလူတွေကိုမွတ်စလင်ဟုတ်မွတ်စလင်မဟုတ်တရိစ္ဆာန်ပဲဖြစ်ဖြစ်သူ့နေရာမှာသူကငြိမ်းချမ်းမှုရှိအောင်ဒါလူပတ်ဝန်းကျင်မှာဖြစ်အောင်အလားကုရန်ကဒါကိုပဲလိုလားအဲ့တော့အလားဒီမှာပြောတဲ့ဥပဒေကမင်းတို့ဒီကောင်တို့ရှင်းပြလိုက်ဒီကောင်တို့တိုက်လိုက်ဘလောက်ထိလဲညမနှိမ့်ဆက်မှုတွေပျောက်သွားပြီးတော့နော်အလားရဲ့ဒီန်ဆိုတဲ့နော်ကပြထန်းထားတဲ့ငြိမ်းချမ်းမှုရှိတဲ့အထိလို့ပြောတာကဒီလူတွေမွတ်စလင်ဖြစ်အောင်တိုက်ခိုင်းနေတာမဟုတ်ဘူးဒီလူတွေမှာအလာပြောထားတဲ့ငြိမ်းချမ်းမှုတည်ငြိမ်မှုရတဲ့အထိကိုတိုက်ခိုင်းတာဒါကိုသိရမှာကျွန်တော်တို့ကနော်တော့ဒါလေးကိုသွားပြီးတော့ဟိုဘာခေါ်မလဲဒါကိုလက်ဂွီမာနာလို့ခေါ်လက်ဂွီမာနာဆိုတာအပိဒံရဲ့ဖွင့်ဆိုချက်ဟိုလုံးောက်ကိုယူပြီးတော့ဟာဒါသာသနာကအစ္စလာမ်အလာသာသနာကြောင်ပဲကျွန်တော်တိုက်ရမယ်ကျွန်တော်သာသနာမှာအဲ့လိုမျိုးပြောရလဲမဟုတ်ဘူးအလာကတမန်တော်တော်ပြောလိုက်တယ်မင်းကသူတို့သတိပေးနှိုးဆော်မှတာဝန်ရှိတယ်နော်သူလက္ခဏာမခဏာငါမှပဲရှိတယ်မင်းမှလည်းအတော်လီတီမရှိဘူးပြောပြီးတာကျွန်တော်တို့ကလည်းသူတို့တိုက်ပြီးတော့လည်းအစ္စလာမ်ဝင်ခိုင်းမှုမရှိဘူးလာအီကရာဖီဒီငါတို့သာသနာမှာနော်အကျမ်းဖက်ဝါဒဆိုလိုတဲ့ဘောကအတင်းအာရမစနစ်နဲ့ဝင်ခိုင်းစရာအကြောင်းမရှိဘူးနော်အလာလည်းမွတ်စလင်တို့ကိုလိုနေလို့တခါလဲမွတ်စလင်တွေမများလာရင်တော့အလာမှာဟိုကိုယ်ကိုယ်လည်းလူနဲသွားမဲ့အလာမျိုးလည်းမဟုတ်ဘူးဒါကိုကျွန်တော်တို့သိရအဲတော့ကုရ်အန်ကိုဖွင့်နေဆိုရင်ကုရ်အန်ရဲ့သဘောတရားကိုအစအဆုံးကြည့်ပြီးတော့မှကျွန်တော်တို့ကနားလဲသဘောပေါက်မယ်ဆိုရင်အစ္စလာမ်သာသနာအဲ့လိုဘယ်လိုခေါ်မလဲဆိုတော့ချင်းချင်းလည်းမဟုတ်ဒါကိုကျွန်တော်တို့သိရအောင်အဲ့တော့အလ္လာဟ်သာသနာဘယ်ကြံတဲ့တိုင်အောင်လို့ပြောလိုက်တဲ့သဘောအလ္လာဟ်ငြိမ်းချမ်းမှုကိုလိုချင်တယ်အဲ့ဒီငြိမ်းချမ်းမှုဖြစ်အောင်ဒီကျွန်တော်တိုက်ပွဲဝင်ရမစိုးတဲ့လူတွေကျွန်တော်တိုက်ရဒါမှလည်းသူတို့ကနောက်ကျင်သွားမယ်နောက်စိုးလို့ရမှာမဟုတ်တော့ဘူးဒါပေမဲ့ဘာပြောလဲဖိုင်အင်းအင်တဟောအကယ်၍သူတို့ကယက်တန်းသွားမှာလူရက်တွေကိုယက်တန်းသွားမှာဆိုတော့ဖလာဥဒဝါနာအီလာအလဇွာလီမင်းဆိုနော်အဲ့မှာမင်းတို့သူတို့ကယက်သွားပြီးတော့မြည်သည့်ကျွလို့မှုမှမရှိဘူးဆိုမင်းတို့လည်းဘာမှမလုပ်နဲ့နော်အီလာမာရဘာအလဇွာလီမင်းဆိုတော့တကယ်တော့အလာကလည်းတကယ်ကျွန်တော်တို့တိုက်ခိုင်းတာကညမနှိမ့်ဆက်သူများမှအပအချားလူကိုတိုက်ခိုင်းတာမဟုတ်ဘူးအော်ဒီလူတွေမရှိဘူးဆိုကျွန်တော်တတ်ဆန်မလို့တော့ဘူးဒါကိုပြောချင်တယ်နော်တိုက်တယ်လို့ပြောတဲ့နေရာမှာလဲကျွန်တော်ဒီခစ်ဒီခါမှာတွားရတနတ်နဲ့တိုက်ဖို့မလို့ဒီခစ်ဒီခါမှာပဇန်းနဲ့တိုက်ရတဲ့နေရာတွေရှိတယ်။တော့ဒီဘိတ်တွေလုံးနေတယ်ကျွန်တော်အများကြီးတွေ့တာပဲ။တဒိုင်းမှာကျွန်တော်တို့အများကြီးလူတွေလည်းထွက်လာတာပဲ။ဒါပေမဲ့မွတ်စလင်တိုင်းကအများစုသိရမှာဒီနေရာကကျွန်တော်တာဂနာအရင်မြစ်ကိုကျွန်တော်သိမှဆိုလို့ရှိရင်ကဘာကဆွဲချက်တင်ထားတဲ့အရာတွေကျွန်တော်တို့ကလွယ်လွယ်ကူကူနဲ့ဖြည့်ဖြောက်လို့ရအောင်။အုတ်ခက်နေတာကျွန်တော်တို့မွတ်စလင် Empire ကြီးလို့ပဲခေါ်ရမလား။မွတ်စလင်ဒူကြီးလို့ခေါ်မလား။ကဘာနဲ့ချီပြီးတော့နော်တန်းထောင်နဲ့ချီပြီးတော့ရှိမယ်။သို့တော့ညာလေဒီမွတ်စလင်လို့ပြောနေတဲ့ပုံကိုယ်တွေထဲမှာတခါအာလင်သာသနာပညာရှင်ဆိုတော့အများစုကလည်းရှိနေတယ်ဒါပေမဲ့အဲ့ဒီထဲမှာကျမ်းမြတ်ကုရ်အန်ကိုအခြေခံပြီးနားလည်သဘောပေါက်တဲ့စနစ်ကအရာသိထားတဲ့လူကတော်တော်နည်းနေအဲ့ဒီအတွက်ကြောင့်ကျွန်တော်တို့ကဘာသာရေးနဲ့ပတ်သက်လို့မေးလို့ရှိရင်အကုန်သိတယ်ကျမ်းမြတ်ကုရ်အန်ရဲ့အလွန်ဟာဒါဘယ်မဇဟကဘယ်ပုံကိုယ်တွေဘယ်လိုဖြေထားတယ်ရအကုန်သိတယ်သို့တော့ကုရ်အန်ထဲမှာအကြောင်းသိမသိကြဘူးနော်ဒါကြောင့်မို့ကျွန်တော်တို့ကိုယ်တိုင်ကကျမ်းမြတ်ကုရ်အန်ကိုနားလည်သဘောပေါက်အောင်စူးစမ်းရမယ်သိရင်ကျွန်တော်တို့ကိုယ်တိုင်ပြန်ရမယ်နော်အရှာရဟာရမ်ဘီရှာရီဟာရမ်ဆိုဟာရမ်ဆိုတဲ့ကလုံးပြောလို့လေဟိုတော့じゃကျွန်တော်ဟာရမ်ဆိုတာမြင့်မြတ်တယ်ဆိုတာနော်
အဲ့တော့ဒီနှလုံးကိုနောက်မှကျွန်တော်ရှင်းပြမယ်။တားမြစ်တဲ့အရာရှိဟာရမ်ဆိုတာတားမြစ်တယ်လို့ဖြစ်တယ်။နောက်ထုတ်ခဲ့တော့ပဲထူးမြတ်တယ်လို့ပဲအဓိပ္ပာယ်ရှိတယ်။ထုတ်ခဲ့တော့အဲ့ဒါအဲ့ဒီစကားလုံးနဲ့တူတူပဲအဓိပ္ပာယ်လည်းတူတူပဲ။ဘာလို့ဥပမာမစစ်သူဟာရမ်လို့ခေါ်တာ။မြင့်မြတ်တဲ့ပလီလို့လည်းအဓိပ္ပာယ်ကြားပေါ်ပြီးတော့အဲ့ဒီပလီဝေကျောင်းထဲမှာအသက်သက်ချင်းပြုတ်ချင်းအားလုံးကလည်းဟာရမ်ဖြစ်တယ်။အဲ့ဒါသိရမယ်နော်။ဒါကြောင့်အလ္လာဟ်ရှိမက်ကဒီနေရာမှာသုံးတာအရှာရုဟာရမ်ကိုဘိရှာရုဟာရမ်ဆိုတာထူးမြတ်တဲ့လိုက်အစားထူးမြတ်တဲ့လပင်ဖြစ်တယ်။အဲဒါဒီလိုမျိုးထူးမြတ်တဲ့လအစားထူးမြတ်တဲ့လဖြစ်တယ်။နော်အဲ့လိုမျိုးနော်။ဝယ်ခိုရမတ်တိဆွာဆွန်နော်တကယ်တော့ထူးမြတ်တဲ့အရာတွေမှာအပြန်အလှန်လုပ်ရမယ့်တာဝန်ရှိတယ်တဲ့။နော်။ဒါအလားကအရှိအစကားကိုအဖြေပေးဖို့အတွက်အနောက်မှာပြတဲ့စကားဘယ်လောက်လဲအဲ့လောက်ကြည့်မှာနော်။ဖမန်းအကျဉ်သူသည်အေတာသာကျူးကျော်ဆော်ကားပြီ။အလိုက်ကွန်အတင်တို့ပေါ်မှာဖအတာသူအလိုက်ဟိမစ္စလီဟိလူတယောက်ဒီမင်းတို့ဘောမှာကျူးကျော်စော်ကားပြီဆိုရင်တော့သူကျူးကျော်စော်ကားတဲ့အလျောက်မင်းတို့ကပြန်လဲပြီးတော့တုံ့ပြန်ခွင့်ရှိတယ်ဗိမစ်စလီမအတာသာဆိုတာအလိုက်ကွန်ဆိုတာနော်မင်းတို့ဘောမှာဘယ်လိုသူကကျူးကျော်စော်ကားတကယ်သူအဲ့ဒီအတိုင်းပဲအဲ့ဒီနဲ့မပို့တော့ပြန်လဲချစ်ပါခွင့်ရှိတယ်ဝတ်တကုလာတို့တော့ညာလဲမင်းတို့ပို့ပြီးတော့တော့မလုပ်နဲ့အဲ့တော့အလာတော့ကြောက်အလာကမင်းတို့ခွင့်ပြုထားတယ်သူတို့ပို့ပြီးလောက်ခိုင်းတာဟုတ်ဘူးဒီလိုပြောနေတာနော်ဝါလာမူမင်းတို့သိထားရနော်အနလာမအလ်မုတ်တကီဧကံအလာကနော်အခုနပြောတဲ့မုတ်တကီလို့ခေါ်တယ်အလာအသိစိတ်ရှိတဲ့နော်မုတ်တကီတွေနဲ့အတူရှိတယ်ဆိုတော့ဒီတနေရာမှာပဲအလောရှင်ကသုံးထားတာရှိတယ်ဘယ်လောက်ထိကောင်းလဲဆိုတော့တော့ခဏလို့စဉ်းစားကြည့်ဒီအာရဲ့လေးကိုကြည့်မယ်ဆိုမိမိရဲ့နှလုံးသားထဲမှာအမြဲတမ်းအလာအသိစိတ်ကိုကွာရှိတယ်အလာဆိုတာကငါ့ကိုမြင်နေတယ်သိနေတယ်ငါစိတ်ထဲအကြောင်းလည်းသိနေတယ်ဆိုတဲ့လူတစ်ယောက်ကကျွန်တော်တို့ကမကောင်းတဲ့စကားမကောင်းတဲ့အလုပ်ကိုထားမကောင်းတဲ့အလုပ်တစ်ခုကိုလုပ်ဖို့အတွက်သူစိတ်ကူးရမှာမဟုတ်စိတ်ကူးလိုက်တာနဲ့အလာသိနေတယ်ဆိုတာအလာလည်းဘယ်လိုလဲအဲ့လိုမူတကီနဲ့အတူရှိနေမှာဆိုရင်အလာမပြောနဲ့ကျွန်တော်တို့လောကမှာရှိတဲ့အချိန်မှာဟာလာကိုယ်နဲ့နားနဲ့တက်ကြွတဲ့လူတစ်ယောက်ထက်တော့တနည်းမှာသွားပြီးတော့ကျွန်တော်တို့ကိစ္စတစ်ခုသွားရမယ်ဆိုရင်ဟာငါတို့ဆရာတော့ပါတာပဲသူရှင်းမှာပဲဆိုတော့အသိနဲ့ကျွန်တော်ဘယ်လောက်ထိဟောဖြစ်လဲထိုကဲ့သို့ပဲသားသမီးကမိဘနဲ့သွားမယ်ဆိုလို့ရှိရင်ဟာဒီကိစ္စမှာကျွန်တော်ခရီးတစ်ခုဆက်သွားမယ်ဆိုဟာငါအဖေပါတာပဲသူကတွေ့ခဲ့တဲ့ပြဿနာကိုသူရှင်းမှာပဲဆိုတော့အသိနဲ့ဆိုဘယ်လောက်တည်ငြိမ်မှုရမလဲဟုတ်လားအလာကမုတ်တကီဆိုတော့အလာအသိစိတ်ရှိတဲ့လူတွေနဲ့အတူရှိနေမယ်လို့ပြောရင်ဒီလူကိုဘယ်သူကဘာလုပ်လို့ရဒါလားကျွန်တော်ဒီယုံကြည်မှုကိုကျွန်တော်နှလုံးထဲမှာရိုက်သွင်းရမယ်ရိုက်သွင်းလို့ဒါကြီးပဲပါးစပ်နဲ့ရွတ်နေလို့ဝင်လာမှာမဟုတ်ဘူးကျွန်တော်တို့ပေးထားတဲ့ဆိုလာတိဆောက်မှုတွေဆိုလာတိဆောက်မှုတွေကိုအတက်ဝင်အောင်အလာနဲ့စကားပြောဖို့အလားတင်ပေးထားတာအဲ့ဒါတွေကျွန်တော်အတက်ဝင်အောင်အလာနဲ့စကားပြောအောင်နော်အလားအသိစိတ်ကိုအဲ့ဒီမှာသွားပြီးတော့ training လုပ်ပြီးတော့တော့ကမှကျွန်တော်လုံရင်းလုံရင်းအားလုံးရမယ်အဲ့ဒီမှာမှတစ်ခါပြန်ပြီးတော့ဆွေရန်ဥပုပ်တိဆောက်တာနော်အလာလည်းသိတယ်ကျွန်တော်တို့မစားခြင်းမတောက်ခြင်းကိုအဲ့လိုအသိမျိုးရှိသလိုအပြင်မှာအဲ့ဒါတွေယူရမှာဒါဒီအားရတဲ့အဆက်တည်းပြောနေတာထိုကဲ့သို့ပဲလူတယောက်ကိုစော်ကားလို့ကိုကသူ့ကိုပြန်ပြီးတော့ခြေပမယ်ဆိုရင်တော့မပူအောင်ပူမယ်ဆိုရင်အလားအကြောက်ရှိရမယ်ဒါတွေအလားတည်ရမယ်ဝါအန်ဖီကူမင်းတို့နော်လူရန်တုံးဆွဲကြဖီစဘီလလာဟီအလားလမ်းတော်မှာနော်ဝလာတုလကူဘေအိုက်ဒီကွန်နော်မင်းတို့ရဲ့လက်နဲ့မင်းတို့ပြစ်မချလိုက်နဲ့အီလာသဟလုကာတိပျက်စီးခြင်းကိုရောက်အောင်မပို့ချလိုက်ဆိုလိုတာမင်းတို့လှူဒန်းတဲ့နေရာမှာနော်အဲမင်းတို့လှူဒန်းတုံးဆွဲကြတဲ့အလတ်လမ်းတော်မှာသို့တော့မင်းတို့ရဲ့လက်နဲ့နော်ပျက်စီးခြင်းဘက်ကိုမပြစ်ချနဲ့ဝါအစင်နူနော်ကောင်းမှုပြုကြအင်နလာယူဟစ်ဘုန်မိုစင်နီနော်ကောင်းမှုပြုလို့တဲ့လူအလောရှိမြက်ကနှစ်သက်တော်မူတယ်အလာနှစ်သက်မှုခံရတဲ့လူဘာလို့သေးလဲလောကမှာဗျာခင်ဗျဘလူပဲနှစ်သက်သက်မနှစ်သက်သက်အလတ်နှစ်သက်မှုခံရတဲ့လူက perfect ပဲလောကအတွက်လည်း perfect ပဲတမလွန်အတွက်လည်း perfect ပဲเนาะအဲ့တော့တကယ်တမ်းကျတော့အလရှိမရပြောလို့မင်းတို့ငါ့ကိုကြောက်ငါ့ကိုကြောက်ဘလူမကြောက်ဆရာမလို့ငါ့ကိုမကြောက်ချင်းမင်းတို့လူတိုင်းကိုကြောက်ရမယ်ဒါတကယ်တော့ဒီအိဋ္ဌိပဲအိဋ္ဌိပဲဒီလိုပဲသွားအလားမခိုးနဲ့ပြောလဲမခိုးဘူးမခိုးတဲ့လူအတွက်ကသူကဘလူမကြောက်ဆရာမလို့သူကရဲရဲတွန်းတော့ခိုးတယ်မဟုတ်တာလုပ်တဲ့လူကအမြဲတမ်းလူတိုင်းကိုကြောက်နေတာဟာငါလုပ်တာဘလူမြင်သွားလဲကိုယ်လူနဲ့ရိပ်မိသွားမလားဒါလူသဘောတဘာဝအလာကမလုံနဲ့လို့ပြောတဲ့အလုပ်ကိုမလုံတဲ့လူကကိုကရဲရဲသွားလို့ရမယ်စိတ်ချမ်းသာဒီခက်တဲ့စကားနဲ့ပြောနှလုံးရောဂါတွေပဲရဖို့မရှိဘူးနော်မဟုတ်တာလုံတဲ့လူကနှလုံးရောဂါရှိမှာဘာလို့လဲဆိုတော့သူအများအားလူတိုင်းကိုကြောက်နေရမှာနော်အဲ့တော့အလာဒါကိုပြောတဲ့အဲ့တော့မင်းတို့ကောင်းမှုကုသိုလ်လုပ်ကြရတဲ့အလာလမ်းမှာတုံ့ဆွဲကြမင်းတို့လက်နဲ့မပြစ်နဲ့နောက်ဒီမှာဘယ်လိုပြောလဲဆိုတော့နော်
အဲ့ဒီဥစ္စာလေးတခန်းရထားပါလို့ကျွန်တော်ရမယ်ဆိုတော့ဒီအရာလေးကျွန်တော်နည်းနည်းလေးထပ်ပြောပြပါလို့ဆရာကကြီးတို့ပြန်တော့ဒီလိုလေးပြောလိုက်ရင်နည်းနည်းလေးကျွန်တော်ဖွင့်ဆိုချက်ကပေါ့နေနော်အခုဒီဟာ194လာအဆောရီ194ပါလေတာအခုနထူးမြတ်တဲ့မဟုတ်90အရှိအောင်သာထူးမြတ်တဲ့လဒီထူးမြတ်တဲ့လရဲ့အစားဆိုတော့ဆရာတို့ပြန်တော့တော်ကောင်းတယ်နော်ဘာသူပြန်နေတဲ့ကကျွန်တော်နှိမ့်ရပါတော့အရှာရူဟာရမ်ဘိရှာရီဟာရမ်ဆိုအဲ့ဒီဥစ္စာထူးမြတ်သောလကိုလေးစားခြင်းသည်ထူးမြတ်သောလကိုလေးစားခြင်းအပေါ်၌တည်ရှိပေသည်နော်ထိမ့်သိမ့်ဆောင်းလျှောက်အပ်သောအရာများသည်အပြန်အလှန်နော်တုံ့ပြန်အပ်သောအရာများဖြစ်ချေသည်အခုနပြောတဲ့ကျွန်တော်တို့ဝလ်မုနော်ဝလ်ဟူရမာတ်လ်ကိဆွာဆရာနော်ထူးမြတ်သောအရာများအပြန်အလှန်ရှိတယ်ဆိုတာဒါတွေအားလုံးကဘာလို့အကြောင်းပြုပြီးတော့ကြားလဲဆိုတော့ကျွန်တော်တို့ဒီကျမ်းမြတ်ကုရ်အန်ထဲမှာထူးမြတ်တဲ့လ၄လောက်အလောင်းရှင်မြတ်ထုတ်ဖို့ပြောတာလေအဲ့ဒီလတွေမှာစစ်မတက်ရအောင်အမိန်ထုတ်တာနော်တော့ထုတ်ခဲ့တဲ့ပလီဝေကျောင်းကာဘာကျောင်းတော်အတွင်းမှာမတက်ရအောင်ဘာညာပြောထားတယ်ဒါပေမဲ့အဲ့ဒါလေအားလုံးကသတ်မှတ်ပြထမ်းတော်ညာလေလူတူတယောက်ကကျူးကျော်စော်ကားပြီးအဲ့ဒီလတွေမှာလာတိုက်မယ်ပြုမယ်ဆိုရင်ပြန်တိုက်ပိုင်လို့ရှိတယ်လို့ပလီဝေကျောင်းတော်မှာမတက်ရအောင်တားဆဲနေရမှာလေသူတို့ကစားတိုက်မယ်ဆိုကွာတိုက်ပိုင်လို့ရှိတယ်ဒါကြောင့်မို့ဒီမှာအလောရှင်မြတ်ကဗာရီးထားလဲဆိုတော့ထူးမြတ်တော်လကိုလေးစားခြင်းသည်တဲ့ထူးမြတ်တော်လကိုလေးစားခြင်းအပေါ်၌တည်ရှိပေသည်ဟမ်ထိမ့်သိမ့်ဆောင်းလျှောက်အပ်သောအရာများသည့်အပြန်လန်တုံ့ပြန်သောအရာများဖြစ်ဖြစ်သည်တဲ့တို့ဖြစ်ပေရာအကျဉ်သူသည်ထူးမြတ်တော်လကိုမလေးစားဘဲလျက်အတင်တို့ကိုစတင်ကျူးကျော်စော်ကားပါမှုအတင်တို့ကလည်းထိုသူအားတုံ့ပြန်လက်စားချေကြကုန်လော့တို့ရတွင်အတင်တို့သည်အရှင်မြတ်ကိုအမြဲမပြတ်ချစ်ကြောက်ယူသည်ခံကြကြလေကုန်၎င်းဖြင့်အတင်တို့တိကြကုန်မောချအေကံအလောရှင်မြတ်ဒီမိမိအားချစ်ကြောက်ယူသည်ခံ냐ကြကုန်သောတကွာရှင်များနှင့်အတူရှိပေသည်ဒါခုန194နော်ဒါပြလို့ဒီဥစ္စာပြောလဲဆိုတော့ဟိုဆရာတို့ပြန်လာတော့တော်တော် perfect ရဲ့ကျွန်တော်ပြောတာလည်းပို့ဒါတွေကရှင်းရမဲ့ချက်ပုံစံမျိုးတွေပါတော့အဲ့မှာဒီတားမြစ်ထားတဲ့လတွေမှာစစ်မတက်ရအောင်အဲ့ဒီမှာသူတို့ဖြစ်ခဲ့တဲ့တမိုင်းလေးတွေရှိတယ်ဒါကြောင့်မလို့သူကဒီဥစ္စာကိုပြောနော်ဆိုတော့ခုန195မှာပြီးသွားတော့အခုကျွန်တော်တို့ကဟတ်ဂျ်နဲ့ပတ်သက်ပြီးတော့ရောက်လာနော်196ဝါအတ္တမုလ်ဟဂျ်ဝလ်ဥမရာတလစ်လာနော်မင်းတို့ကအလားအတွက်နော်ဟတ်ဂျ်နဲ့ဥမရာကိုပြည့်ပြည့်စုံပြုလုပ်ကြဖိုင်အိုဆွတ်တွန်တကယ်လို့မင်းတို့ကိုဟတ်ဂျ်နဲ့ဥမရာပြုခြင်းမှတားမြစ်ခြင်းခံရမယ်ဆိုရင်တော့ဖမတ်စတိုက်ဆာရာမင်နလ်ဟဒ်ယီဆိုတာကနော်တကယ်လို့အဲ့လိုတားဆီးလိုက်လို့ဆိုတော့ကာဘာကျောင်းတော်သွားဖို့တားဆီးလိုက်လို့ကိုကဘာမှလုပ်လို့မရဘူးသွားလို့မရဘူးဆိုရင်တော့အဲ့ဒီရောက်တဲ့နေရာမှာပဲဟာဂျ်အချိန်ကလည်းရောက်လာပြီသို့မဟုတ်အွန်မရာအဲ့ဒီဟာဂျ်နဲ့အွန်မရာအချိန်ရောက်လာပြီကိုကဝင်ရောက်လို့မရဘူးဆိုရင်တော့အဲ့ဒီရတဲ့နေရာမှာတားကောင်လွယ်လွယ်ကူဝယ်လို့ရမယ်ဆိုရင်အဲ့ဒီဟိုမှာတားကောင်လောက်ရမယ့်အချိန်ဒီမှာပဲလုပ်လိုက်တော့အဲ့ဒါကိုပြောတာဝလာတဟလီကူမရိတ်ကြနဲ့ရူဥစကောမင်းတို့ရဲ့ဥကောင်းများကသပင်များကိုဟတ်တာယဘလုဂလ်ဟတ်ဒီမဟီလတ်ဆိုတာကကိုရမာနီလုံးမဲ့သားကောင်ကြီးသူ့ကိုတတ်ဖြတ်မဲ့နေရမီနာကိုမရောက်ခင်မင်းတို့ကခေါင်းတွေပါလေမရင်နဲ့ဒါကျွန်တော်တို့အခုနောက်ပိုင်းဒီအလုပ်တွေလုပ်ကြတယ်ဒါနောက်ကျွန်တော်အသေးစိတ်ကျွန်တော်ဒီမှာတင်ပြမယ်ဆိုတော့ဒီအရက်ကနော်ဒါဒီအရက်ကြလာတဲ့အချိန်ကကျွန်တော်တမန်တော်မြတ်မကားနေပြီးတော့မဒီနာမှာရောက်ပြီးတဲ့နောက်ပိုင်းမှာပထမဆုံးအချိန်ဟတ်အိုမရာအချိန်မှာအိုမရာလုတ်ချင်တဲ့ဆန္ဒနဲ့သွားတာသူကလာတားတယ်အဲ့တော့အစ္စလမ်အင်ပါယာလည်းတောင်းလာပြီအဲ့မှာလာတားတယ်သူကမလုတ်ပါနဲ့ခင်ဗျားတို့ဒီပါနောက်နှစ်မှပဲလုတ်ပါဒီကြားထဲမှာတော့ကျွန်တော်တို့ခူတိုင်ပီးယားစာချုပ်ဆိုတာသူတို့ချုပ်ဆိုခဲ့တယ်ဆိုတော့အဲ့တော့အဲ့မှာတစ်ချွတ်တရားလဲသူတို့လာတိုက်တော့မယ်ဘယ်လိုပြဒီလိုမျိုးကြာတော့ဒီဟာကိုအကြောင်းပြုပြီးကြာတယ်ကျွန်တော်ဘာကြောင့်မဲကြာကြာသူကြာတဲ့အကြောင်းရင်းကကျွန်တော်ဒီနေ့လဲအိမ်နေမှာဟတ်မသွားတဲ့လူကကော်ရမန်ကြီးလုတ်တယ်တစ်ချွတ်မေးကြတယ်ဟတ်ဟိုကော်ရမန်ကြီးလုတ်တယ်ဆိုတာကျွန်တော်တို့ဒီမှာအများကြီးတစ်ချွတ်တော့ဟိုဟတ်ဘယ်လိုခေါ်မလဲဆိုဟတ်မသွားရင်ရောလုတ်ဖို့အမိန်ရှိတာဆိုတော့ဒီလိုလဲပြလို့ရဒါဟတ်နဲ့အိုမရာကိုသွားတယ်သွားခဲ့တယ်သွားတဲ့အချိန်မှာတယောက်ကတာစီခံလို့မသွားပြဘူးဆိုရင်တော့မင်းတို့အဲ့ဒီအချိန်အဲ့ဒီခါမှာပဲကိုရမာနီအဲ့ဒီမှာပဲလုတ်လိုက်ဒါကိုပြောလာဆိုတော့ဆိုလိုတဲ့ဘောကတော့အဲ့ဒီအချိန်တော့အဲ့ဒါကိုအကြောင်းပြုပြီးတော့ကြာလာဒါကိုအကြောင်းပြုပြီးတော့လူတွေကလည်းကိုဟတ်မသွားနိုင်တဲ့လူတွေလည်းအိုမရာလုတ်ကြနော်ဒါပေမဲ့မင်းတို့တွေကမင်းတို့ရဲ့ဒီကော်ရမာနီသားကောင်ကနော်မဟစ်လာဟုဆိုတာကအဲ့ဒီနေရာပေါ့သားကောင်လှိပြတ်မဲ့နေရာကိုမရောက်ခင်မ
မရောက်ခင်မင်းတို့ခေါင်းတွေမကြိမ်းနဲ့ရောက်မှကြိမ်းလို့ပြောတာအခုလည်းဒီတိုင်းပဲမိနာမှာသွားပြီးတော့တားကောင်းတွေပို့ပြောမှကျွန်တော်တို့ကသူတို့ဟိုကရောက်ပြီးကော်ဘန်တွေလောက်ပြီးဆိုတော့မှကြိမ်းတာသွားတော့အဲ့ဒီကိုရောက်ဖြင့်ပြီးပြီးအဲ့လိုပြောတာနော်ဖမန်ကားနာမင်းကွန်မရီးတော့တကယ်လို့ခေါင်းကြိမ်းမဲ့လူကခေါင်းမကြိမ်းနိုင်ဘူးသူကစက်မိုင်မကောင်းနော်အောက်ပြီးအသာဆိုတာတကယ်ခေါင်းမအနာတွေပဲဖြစ်နေခေါင်းကြိမ်းလို့မရဘူးဆိုရင်တော့နော်မင်းရအစိစုဦးကောင်းကနော်ဖဖစ်တရားသူနော်ဒါဆိုရင်တော့သူဖြစ်တရားလို့ခေါ်တယ်နော်အစားပေးရနော်အဲ့ဒါဘာလဲဆိုတော့မင်းဆွေရမင်းအဲ့ဒီဖြစ်တရားဆိုတာကဥပုတ်ဆောင်ထင်းချင်းဖြစ်တယ်အောက်တို့မဟုတ်ဆွတ်တကတင်သို့မဟုတ်လဲအလှူဒါနပြုခြင်းဖြစ်မှာသို့မဟုတ်အောက်လွတ်ဆိုခြင်းသို့မဟုတ်လဲတားကောင်းတကောင်းကိုရှိပြတ်ခြင်းအပြင်ကျွန်တော်တို့ခွင့်ပေးတယ်ဓမ္ပေးတယ်လို့ပြောတာကျွန်တော်ကမှအခုပြောတာအာဓမ္ဆိုတာသူ့ရုပ်ပြောတာအော်ဓမ္ပေးတယ်ဆိုတာကတားကောင်းအစားပေးတာအဲ့တော့ဒီအသေးစိတ်ကိုကျွန်တော်နောက်မှရှင်းပြမှာလားကုရ်အန်ရဲ့ပြောတဲ့ hash ကအဲ့ဆင့်ကိုကျွန်တော်ကြည့်လိုက်ပါကြည့်ပြီးမှဒီနေ့လုပ်တဲ့အခြေအမြစ်ကတွေ့လာဖိုင်ဇာအမင်တိုအကယ်၍မင်းတို့ဘေးကင်းနဲ့အခြေအနေရောက်သွားမယ်ဆိုရင်တော့ဖမန်အကျဉ်သူဒီနော်တမတ်တာဘီလ်ဥမရာအီလာလ်ဟတ်ဂျ်ဆိုတာကကျွန်တော်တို့ဒီဥမရာနဲ့ဟတ်ဂျ်နှစ်ခုပေါင်းလုပ်တဲ့အကျိုးခံစား권ရှိတယ်နော်ဆိုလိုတာဒီအခုရန်သူတွေမရှိဘူးကျွန်တော်တို့ဟတ်သွားတဲ့လူတွေကျွန်တော်တို့ဒီကာဘာရဲ့ပရဂုံကမဟုတ်ဘဲနဲ့အပြင်မှာရှိတဲ့လူတွေကသွားလို့ရှိရင်ကျွန်တော်တို့ဟတ်တမတ်သွားလို့ခေါ်တာတမတ်သွားရဲ့တဘောကသွားတဲ့ကကျွန်တော်တို့ကဒီကာဘာကိုမရောက်ခင်မှာကျွန်တော်အဟရန်ဝဲလိုက်ဝဲလိုက်ပြီးတော့ကာဘာကိုဝင်သွားတယ်ဟတ်မတိုင်ခင်မှာဝင်သွားပြီးတော့မှတဝပ်လုပ်တယ်လုပ်ပြီးတော့မှကျွန်တော်တို့ဘာခေါ်မလဲစဘာမာရောဝပြေးတယ်နောက်ပြီးတော့မှစပင်တွေပါလိုက်ရိတ်လိုက်တော့အိုမလာလောက်တာအဲ့ဒါပြီးတော့မှအဲ့ဒီမှာ hash color နေတယ် hash color ဆိုတာက9ရက်ရှိတယ်နော်အဲ့ဒီ9ရက်ကိုပြည့်ပြည့်စုံလုပ်လိုက်တာအဲ့ဒါနှစ်ခုပေါင်းအဲ့ဒီအကျိုးခံစား권ကဟိုမှာရှိတဲ့လူတွေခံစားလို့မရဘူးဒီမှာရေးထားတယ်နော်ဖမတ်စိုက်စားတာမင်းနဲ့ဟတ်တယ်ရေးတာနော်တားကောင်လွယ်လွယ်ကူကူရတယ်ဆိုလို့ကျွန်တော်တားကောင်လို့ဖမတ်နမ်ယာဂျစ်တကယ်လို့တားကောင်ကမရဘူးမရဘူးဆိုတော့ဖတ်ဆွေရမို့ဆလာသတ်ဘင်အိုင်ယာမင်ဖီလ်ဟတ်ဂျ်ဆိုတော့အဲ့တော့မလုပ်ရမလဲဆိုတော့လူတယောက်ကဟိုသွားတယ်နော်သွားပြီးတော့ဟတ်နေရတဲ့သွားပြီးတော့ပါးကောင်ရှာလို့မရလို့လုတ်ပိုင်လုတ်လို့လုတ်ချင်ပါနဲ့လုတ်လို့မရဘူးဆိုရင်တော့အဲ့ဒီဟတ်ကာလာမှာပဲဥပုသ၃ရက်ဆောင်းရမယ်ဘာဆဘာအတင်အဇာရာဂျာအတုံဆိုတော့ကိုယ်အိမ်ကိုပြန်ရောက်လာတဲ့အခါကျရင်တော့ခုနှစ်ရက်ပြန်ဖြစ်နော်တစ်လကအရှရာတုံကာမေလာဆိုတော့အဲ့ဒါမှ၁၀ရက်တည်းတည်းဒါတနည်းအားဖြင့်ကျွန်တော်တို့ကမတော်လို့ကာဘာကျောင်းတော်သွားပြီးတော့ဟတ်လို့ကိုသွားတယ်တားကောင်းတွေပါလွယ်လွယ်ကူရှာလို့မရလို့အချိန်ခါမှာလုတ်လို့မရဘူးဆိုရင်တော့ကျွန်တော်တို့မှတာဝန်တစ်ခုဖြစ်သွားပြီအဲ့ဒီတွေ့ရင်ကျွန်တော်ဘာလုပ်ရမလဲဥပုသ၃ရက်ကိုဟိုမှာပဲဆောက်ဆောင်ရမယ်ကာဘာမှာပဲဆောက်ရမယ်ပြန်လာရင်ကျွန်တော်တို့အိမ်မှာကိုမျိုးရွာပြန်ရောက်တဲ့ခါမှာ9ရက်ဖြစ်ရမယ်အဲ့ဒါအရှရာတုံ10ရက်ဖြစ်သွားမှာကာမေလာတုံဆိုပြည့်သွားမယ်ဇာလိကလီမန်လမ်ယကွန်အဟလူအဲ့လိုပြောလိုက်ချင်းဒီတော့ဒါမကာပဝင်းကျင်မှာနေတဲ့မျိုးကံတွေကိုပြောခြင်းမဟုတ်ဟာဒူရီလ်မစဂျီဒ်ဟာရမ်ဆိုတာကအဲ့ဒီအနီးပါးမှာနေတဲ့လူတွေအတွက်မဟုတ်ဘူးတဲ့ဝတ်တကုလာနာဒါပေမဲ့မင်းတို့အလောရှိမတ်ကိုနော်ချစ်ကြောက်ကြူတွေခံကြကြဝါအလမူမင်းတို့သိထားကြအနလာဧကံအလောရှိမတ်ဒီရှဒီဒ်ဆိုဧကဖြစ်တံပေးတဲ့နေရာမှာလဲအလွန်တရာမှပြင်းပြင်းထန်ထန်ပေးတော့မှုတော့အရှင်ဖြစ်တော်မူတယ်ဆိုတော့ဒီဥစ္စာကဘာကိုပြောခြင်းလဲဆိုတော့ကျွန်တော်တို့ဟတ်လုပ်မယ်ဆိုရင်ကျွန်တော်တို့မှာဒီ detail ကျမ်းစာကုရ်အန်ထဲမှာပါတယ်နော်အခုပြောနေတာကအဲ့ဒီတည်းမှာဥပဒေပိုင်းနေပြတာနော်ဥပဒေပိုင်းနေပြတယ်လို့ပြောတဲ့နေရာမှာဒါကအဲ့ဒီကျွန်တော်တို့ဒီအပြင်ကနေပြီးတော့သွားဟတ်ချာ3မျိုး3စားလောက်ရှိတယ်နော်တမတ်သွားဆိုတာကကျွန်တော်တို့အပြင်ကနေပြီးတော့လာလောက်တဲ့လူတွေအများအပြားကျွန်တော်တို့သွားကြတဲ့လူတွေကအပြင်ဆိုတာကအဲ့ဒီကာဘာကျောင်းတော့မရောက်ခင်ပေါ့အဝအရင်ကနေပြီးတော့အဟရန်ကျိုဝစ်သွားပြီးတော့မှဒါအိုမလာနီရက်နဲ့သွားအိုမလာဟတ်သွားတာပဲသို့တော့အိုမလာလုံးမယ်ဆိုတဲ့နီရက်တော်တယ်အလားလဲတောင်ခွင့်ပြုထားတယ်အဲ့ဒီမှာသွားပြီးတော့မှဥမရာတွေပဲလှုပ်ဟတ်အချိန်မှာဟတ်လှုပ်တာပြီးသွားရင်ဒါအားလုံးကျွန်တော်တို့ကတမတ်သွားပြီးသွားတယ်ဟိုမှာနေတဲ့လူတွေကကြာအဲ့ဒါမလှုပ်တော့သူကဟတ်အချိန်မှာပဲရောက်တော့မှသူတို့တွေကနေပြီးအားလုံးသူတို့လည်းမိနာကိုလာကြပြီးတော့အဲ့မှာ9ရက်လာရှိတယ်အဓိကလှုပ်ရတာ3ရက်လောက်4ရက်လောက်လှုပ်ရအဲ့ဒီရက်တွေကိုသူတို့လာလှုပ်ပြီးပြီးသွားတယ်ဒါသူတို့ကတမျိုးတစားရှိတယ်နော်အဲ့ဒါကိုပြောတာနော်ဒီမှာတော့အသေးစိတ်ပြန်ရှင်းတာအလ်ဟတ်ဂျ်တကယ်တော့ hash ပြုလုပ်ခြင်းတည်းအရှဟိုရမအလူမာတင်ဆိုတာကလူတွေတီးပြီးဖြစ်တဲ့လာဖြစ်တယ်
အကျွန်တော်တို့အခုပြောရင်ကျမ်းမြတ်ကုရ်အန်ရမင်းတို့ဟတ်ကဘယ်လာမှာလုပ်လဲဆိုပြီးတော့ဒီမှာဇီလဟဂျာတို့ဘာလို့နာမည်မပေးထားဘူးသို့တော့အလားပါပြောလဲမင်းတို့ဟတ်လာနဲ့ပတ်သက်ပြီးတော့လူတွေသိပြီးသားလာဖြစ်တယ်ဆိုတာကအဲ့ဒီဟတ်ကအခုမှဖြစ်လာတာမဟုတ်တမန်တော်လက်ထက်မှာဖြစ်လာတာမဟုတ်တမန်တော်မတိုင်ခင်တမန်တော်ဘိုးဘေးတွေရှိခဲ့တဲ့အဲ့ဒီဟိုနေ့နေပါလေကျွန်တော်တို့ကိုရိုက်မျိုးတော်ဝင်နေပါလေရတယ်သူတို့ကလည်းဟတ်လုပ်တာပဲအဲ့တော့ဒီဟတ်ကာလာမှာလုံနီးလုံမှနေကြောပြွနေတယ်အလားပြထားတဲ့နီးလန်းနေမဟုတ်တာတွေပါတယ်နော်ဒါပေမဲ့တချို့ကိစ္စတွေကတော့ဟုတ်နေတယ်ဆိုတော့ဒါတွေကအလား define ပြန်လုပ်တယ် define လုပ်တယ်တမန်တော်မြတ်ကိုပြန်အကြောင်းပြုလုပ်တော့အဲ့ဒါကြောင့်ကျွန်တော်တို့ပြန်ပြောပြရစရာမလိုတော့ဘူးတပင်းကြမ်းကန်နေလဲမေးလိုက်တာဘယ်လားလုပ်လဲဇီလဟဂျာမှာလုပ်တယ်ဆိုတော့ဒါပြောစရာမလိုတော့ဘူးဒါကြောင့်မို့အရှ်ဟူရွန်မာလူမာဆိုတာလူတွေတည်ပြီးတဲ့လားဖြစ်တယ်လို့ပြောတာနော်ဖမန်အကျဉ်းသူဒီဖရသွားဖီဟင်နလ်ဟဂျာဟတ်လုံးမယ်လို့စိတ်ပြထမ်းလိုက်နီယတ်လုပ်လိုက်ပြီနော်လုပ်လိုက်ပြီဆိုရင်တော့ဖလာရဘသနော်နော်အဲ့ဒီလုပ်ပြီးတော့ဆိုဟတ်လုံးကိုလုပ်ပြီးဆိုတော့မလုပ်ခင်နေရနေပြီးတော့ဒီမှာစဉ်းစားတော့ပြောလိုက်တာမဟုတ်ဘူးဟတ်ကိုသွားပြီးသွားပြီးတော့လုပ်လိုက်ပြီဆိုတဲ့ဟာနော်သူကဖလာရဘသဆိုတဲ့စကားလုံးကကာမဂုဏ်ကိုတိုးစော်တဲ့စကားတွေပဲမပြောရတော့တော့သိရနော်ကာမဂုဏ်လုပ်တာမပြောနဲ့အဲ့ဒီဟတ်ကာလာအတွင်းမှာသူနဲ့ပတ်သက်တဲ့ဇာတ်တွေတော့မပြောရတော့ဘူးเนาะဝလာကုစုကဆိုတာဖုစုကဝလာဖုစုကဆိုတာကမြည်သည့်ဆိုးသွမ်းမှုမှမပြုလို့ရတော့เนาะဝလာဂျေဒါလာเนาะခိုက်ရန်ဖြစ်ခြင်းဆိုတော့လုံးဝမရှိအောင်ဖိလ်ဟတ်ဂျ်ဟတ်ကာလာဟတ်လုပ်နေတဲ့အချိန်မှာเนาะလေမယားပဲဖြစ်ဖြစ်တငယ်ကြီးပဲဖြစ်ဖြစ်အနာပဝင်းကျန်လူနယ်ပဲဖြစ်ဖြစ်ဟတ်ကာလာတွေမှာစကားပြောတာသူကအားလုံးစောင့်သိရမယ်သိရမယ်အားလုံးဝမာတဖအလူအတင်းတို့ပြုတ်လို့ပါလေနဲ့မင်းခိုက်ရင်ကောင်းတဲ့အရာတစ်ခုလုံးမယ်ဆိုတော့နော်ရအလမဟုတ်လာဟုတ်တယ်အလောရှိမအကျွတ်မဲ့သိတယ်မင်းတို့ကောင်းတဲ့အရာတစ်ခုလုံးတယ်ဆိုတော့အလောရှိမကအကျွတ်မဲ့သိတော်မူတဲ့ဝတ်တဇဝဇူဆိုတာရိတ်ခါကိုယူလာကြနော်မင်းတို့ရိတ်ခါယူလာကြနော်ဖအင်းနာခိုက်တာသာသည်ဆိုတာအကောင်းဆုံးရိတ်ခါသည်တကွာနော်ဒါမကောင်းမှုဒုစရိုက်မှာရှောင်ကျဉ်ခြင်းတရားပဲနော်မင်းတို့ယူလာကြဒါပြောတာဟတ်ကူလာရင်ယူလာကြလို့လည်းအဓိပ္ပာယ်ရောက်တယ်ကျွန်တော်လောကမှာရှိတဲ့အချိန်မှာအလားစီလာရင်ယူလာကြဆိုတာလည်းအဓိပ္ပာယ်ရောက်တယ်တကယ်တော့ဒါတွေကတွန်တွဲနေတယ်ဟတ်ကိုသွားတဲ့အဓိပ္ပာယ်ကိုယ်တိုင်ကကျွန်တော်တို့ရဲ့ခန္ဓာကိုယ်မှာရှိတဲ့နော်အကျင့်ဆိုးတွေကိုအလားထံတော်ဘာမှသွားပြီးတော့အိမ်တော်မှာသွားပြီးတော့အလားနဲ့အာမဗန္ဒီခံပြီးတော့အလားရှိတော့ထံတော်ဘာမှနောက်ဒါလေးကျွန်တော်မလုပ်တော့ပါဘူးလုပ်ခဲ့တာလေးခွင့်လွတ်ပါဆိုပြီးတော့ပြောပြီးတော့ကျွန်တော်တို့ကပြန်လာမှာဆိုအဲ့ဒါကြောင့်မလို့မင်းတို့ကောင်းတဲ့ရိတ်ခါကိုယူလာခဲ့တာအကောင်းဆုံးရိတ်ခါဆိုတာရှောင်းညင်းချင်းတရားပဲတဲ့ဝတ်တကူအလောရှိမဲ့ချစ်ကြောက်ကြိုသေးကြရာဥလိအလဘအိုးအညော်မြင်ရှိသူဆိုတာဆိုတော့လူသားတရားထဲမှာအညော်မြင်ရှိတဲ့လူတွေကသူကလူတိုင်းသိတယ်ငါတို့ကလောကမှာခိတ္တခဏနေရတဲ့အချိန်မှာကောင်းတဲ့စိတ်နဲ့အလားပြတဲ့ဥပဒေအတိုင်းမှာရှောင်းလန်းသွားမယ်ဆိုရင်တော့နော်လောကမှာလည်းငါတို့ကစိတ်အေးရမှာဖြစ်တယ်လို့နောင်တမလုံးမှာလည်းစိတ်အေးရမှာဖြစ်တယ်အဲဒါကြောင့်အလားဒီလိုမျိုးစိတ်သက်ရှိတဲ့လူတွေကိုဥလုအလဘအတိညာရှင်လို့အလားပြောတယ်။ဟောင်းပြီ။လိုက်စာအလိုက်ကွန်ဂျူနာဟွန်အန်တဗတာဂူဖတ်ဒလန်မင်းရဘ်ဘီကွန်စာတကယ်တော့တယ်မင်းတို့ဟတ်ပြုတ်ဖို့သွားတဲ့သွားချင်းမင်းဟိုမှာရောက်တဲ့အခါမှာမင်းတို့ရောင်းဝယ်ဖောက်ကားမှုတွေလုပ်မယ်ဆိုရင်တော့ဒါအလတ်ထံတော်ဘာမှတားမြစ်ထားတဲ့အရာမဟုတ်ဘူးနော်။ဒါအလောရှိမင်းတို့ခွင့်ပြုထားတယ်နော်ဖာအီဇာအဖတ်တွန်နောက်သူအဆုလိုက်ပြန်လာကြတဲ့အခါမင်းအရဖာတဲ့ဆိုအရဖာကိုင်းမြန်နေပြီးတော့အဆုလိုက်ပြန်လာကြတဲ့အခါမှာဖတ်ကိုရုလာနောက်အလောရှိမြတ်ကိုတတသတိရကြ in that mash aril harami mash aril harami ဆိုတာကကျွန်တော်အရဖာကိုင်းမြန်အသေးစိတ်ကိုကျွန်တော်ထပ်ရှင်းပြမယ်နော်အခုတည်းကအရဖာကိုင်းမြန်နေအားလုံးကလာတဲ့အခါတစ်ချိန်တစ်ခါတည်းမရောက်လာကြအောင်ဆိုတော့ဘာဖြစ်လို့လဲဆိုတော့တချို့မိုးလင်းတဲ့နေ့ရောက်တယ်သူကနှစ်ခင်းအတွင်းကိုရောက်အောင်မယ်ဆိုပြီးအားလုံးရောက်မယ်တစ်ဖွဲ့ဖွဲ့ရောက်ပြန်တဲ့အချိန်ကျရင်သူတို့မှအမြောက်ဖောက်လိုက်တယ်အခုအချိန်မှာနေဝင်ပြီဆိုတာနဲ့အမြောက်ဖောက်လိုက်ဖောက်လိုက်ပြီဆိုတခါတည်းအဆုလိုက်ပြုံးနဲ့တစ်ချိန်တခါတည်းပြန်ကြဘယ်ကိုပြန်ကြလဲဆိုတော့အခုနပြောတဲ့နော်မရှ်အရီလ်ဟာရမ်ဆိုအလုံးမြင့်မြတ်တဲ့မရှ်အရီဆိုတော့မွတ်စလီဖာစခန်းမွတ်စလီဖာစခန်းဆိုတာအဲ့ဒီကိုပြန်လာအဲ့ဒီမှာအလားကိုသတိရကြဝတ်ကိုရူဟုကမဟာဒါကွန်နော်မင်းတို့အလားပြတဲ့နီလန်အတိုင်းအလားကိုသတိရကြပြတယ်မှာလဲကိုထင်းတို့လုတ်လို့မြန်အလားပြတဲ့နီလန်အတိုင်းလို့ပြောနော် why in kuntun mean kabalehi lamina boli တကယ်တော့မင်းတို့တွေဒီလမ်းညွှန်မှုမလာခင်အရင်တုန်းကနော်ရ
လုတ်ခဲ့တဲ့လူတွေရှုခဲ့တဲ့လူတွေအားလုံးကတကယ်တော့မှန်ကန်တဲ့နီလာနဲ့လုတ်ကြတဲ့လူတွေမဟုတ်ဘူးသူတို့လမ်းမနေကြတယ်ဆိုလိုရတဲ့ဘောကဟတ်နဲ့ပတ်တယ်လို့အလောရှင်မကကြမ်းရက်ကောင်မှလမ်းညွှန်မှုမပြခင်ကအဲ့ဒီပတ်ဝန်းကျင်မှာပြုတ်လုတဲ့လူတွေကပြုတ်လုတ်ချက်မှားယွင်းနေကြတယ်အခုတော့မင်းတို့တွေကအလာပြတဲ့နီလာတိုင်းဆိုတော့အလာကောင်လည်းမှပြထားတယ်ဒီနီလာသမန်လမြတ်ကအကောင်နဲ့ပြတယ်အဲ့ဒီတိုင်းပေါ်ကဆွမ်းမထွန်းတော့အဖီသူတကအဆုလိုက်အပြုံလိုက်ပြန်လာကြတယ်မင်းဟိုက်ဆိုအဲ့ဒီနေရာနေပြီးတော့အဖာသွန်းနာဆိုနော်ပြန်ဆုကြနော်လူတွေပြန်လာကြတယ်ဝက်စတက်ဖီလိုလာမင်းတို့အလောရှိမြတ်ချင်းမှာအဲ့ဒီအာရဖတ်ကွင်းမြန်နေပြန်လာတဲ့အခါမှာအလောရှိမြတ်ကိုလူငင်းချမ်းသာကိုတောင်းကြနော်အင်နလာဂဖူရရဟီအေကန်အလောရှိမြတ်ကနော်အလွန်တရာမှနော်ခွင့်လွှတ်တော်မူသောနော်တနာညာတော်မူသောအရှင်ဖြစ်တော်မူတယ်ဖိုက်ဇာကဒွိုက်တော်နော်မင်းတို့ပြီးမြောက်တဲ့အခါမနာစစ်ကကောနဲ့ဟတ်နဲ့ဆက်လျင်းပြီးတော့ပြုလုပ်ဆရာရှိတဲ့တာဝန်ကြီးပြီးမြောက်တဲ့အခါမှာလေဖတ်စကိုရလာနော်အလောရှိမြကိုတတတာတတိယကြနော်ကာဇစ်ကရေကွန်နော်အဘာအကွန်ဆိုတော့အတင်တို့ဘိုးဘွားများကိုအတင်တို့တတိယတကယ်ဆိုအလာကိုလည်းအဲ့ဒီလိုပဲတတိယကြနော်အဲ့လိုပြောထားတော့ဒါဒီလိုဘယ်လိုလဲလို့ထင်မယ်နော်အောက်အရှက်တို့ဇစ်ကရန်မင်းတို့ဘိုးဘွားများကိုတရိယထားတယ်ပို့ပြီးအလောက်တရိယတဲ့ဖတ်မှနေနားစေနော်အဲ့ဒီဟတ်ပြုလုပ်တဲ့လူတွေအနဲ့မှမိုင်းယကူးလို့အချို့ကပြောကြတယ်ဇပ်ပန္နာအိုးကျွန်တော်မျိုးတွေကမွေးမြူဖန်ဆောင်တော်မူသောအရှင်အာတင်နာဖစ်ဒုနီယာဒီလောကကြီးမှာကျွန်တော်တို့ရှိသမျှကောင်းတဲ့အရာတွေပေးတော်မူပါနော်အဲ့တော့ငါလည်းပေးလိုက်တယ်ဝမလာဟူဖီလ်အာခီရာတ်မင်ခလာကင်အဲ့လိုလူတွေအတွက်ကတော့ငါကလောကမှာသူကောင်းတဲ့ပေးလိုက်တယ်ဒါပဲအခိရတ်မှာသူ့အတွက်ဘာဝေစုမှမရှိတော့ဘူးတဲ့။ဝါမင်းနဟွန်အဲ့ဒီဟတ်ပြုသူများအနဲ့မှာမိုင်းယကူးလို့အချို့ကတော့ပြောကြတယ်။ဘပ္ပနာအိုးကျွန်တော်မျိုးတို့ကမွေးမြူဖန်ဆောင်တော်မူသောအရှင်အာတင်နာဖစ်တူနီယာဟဆနာတံကျွန်တော်တို့ဤလောကမှာလည်းအကောင်းဆုံးချင်းမြင့်ပေးသနာတော်မူပါဝါဖစ်အာခိရတ်ဒီဟဆနာတံထိုကဲ့သို့ပဲနောင်တမန်တော်မှာလည်းကျွန်တော်တို့အကောင်းဆုံးချင်းမြင့်ပေးသနာတော်မူပါဝါကိနာအဇာဗနာထိုကဲ့သို့ပဲကျွန်တော်တို့အလိုက်ပြစ်တဲ့ငရဲမိမပင်ဝေးပေးတော်မူပါတောင်းကြတော့ဥလာဧကလဟောအဲ့လိုမျိုးเนาะလောကနဲ့လောကုတ်တရားနှာဌာနာသုံးတောင်းတဲ့လူတွေအတွက်နှစည်းပေါ်ဝေစုသည်ရှိသည်မင်းမကဆာဘူးเนาะဘာဖြစ်လို့လဲဆိုတော့သူတို့စီးပူးထားတဲ့အရာတွေကနာသူတို့အားလုံးကပြန်ရကြလိမ့်မယ်ဝလောစရိယလေဆာဘလောရှိမကစရင်တွေ့တဲ့နေရာမှာအလွန်တရာမှမြန်တော်မူသောအရှင်ဖြစ်တော်မူတဲ့ဆိုတော့ဒီနေရာမှာကျွန်တော်ပြောစရာရှိတယ်မင်းတို့အလာကိုအဆုလိုက်ပြုံလိုက်ပြန်လာတဲ့အခါအာရဖတ်ကပြန်လာတဲ့အခါမှာမင်းတို့အဖိုးဘွားများကိုတရိယကငေါ့ပူတရိယလို့ပြောတဲ့သဘောကကျွန်တော်တို့ဒီအာရဗ်လောကမှာတမန်တော်များမတိုင်ခင်ကသူတို့လည်းဟတ်လုပ်ကြတယ်သူက hash ပြီးအာရဖတ်ကပြန်လာပြီးဟိုမှာဆုကြတယ်မင်းတို့ဘာလို့မှဆုပြီးဆိုရင်အားလုံးကငါအဖိုးတွေကဘလို့ရှိခဲ့တယ်ငါတို့မျိုးကုံကဒီလိုရှိတယ်ဆိုတော့အာရဗ်တွေကသူဂုံတွေကိုသူတို့ကြွားကြတယ်ဟောနောက်တစ်ယောက်ကဘလို့ရှိကြတယ်ဆိုတော့ပေါ်ထုတ်ပြီးတော့လုပ်တယ်။ဒါသူတို့နီးသူတို့ဟန်လည်းလုပ်တယ်။တမန်တော်များလက်ထက်မှာကြလာတယ်ဟတ်မှာကြတော့အေးမင်းတို့တရိယတာလေတရိယ။သူတို့တရိယသူတို့နဲ့ပို့ပြီးတော့ငါ့ကိုတရိယ။ဆိုတော့အဲ့မှာဒါကိုကြည့်ချင်းအဖြစ်ဒီကျမ်းမြတ်ကုရ်အန်ထဲမှာတရိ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 ကျွန်တော်တို့ပြောရမလား။ဟိုဗမာစကားနဲ့ပြောမယ်ဆိုလို့ရှင်။ဟိုပါပေါ့။ရိုးရာတို့ယဉ်ကျေးမှုတို့ဆိုတာရိုးရာယဉ်ကျေးမှုမှာနော်။အလောရှိမြတ်ကဒီလူတွေကိုထိခိုက်မှုမဖြစ်တဲ့ရိုးရာယဉ်ကျေးမှုကျွန်တော်တို့မတားထားဘူး။တချို့ရိုးရာယဉ်ကျေးမှုတွေကကျွန်တော်လူတွေကိုထိခိုက်စေတယ်၊ယုံကြည်မှုကိုအစိတ်တင့်စေတယ်နော်ကျွန်တော်တို့ရဲ့ဘဝခရီးမှာလောက်ရတဲ့အတိညာဉ်တွေအားရော့သွားမယ်ဒါတွေအားလုံးအရောရှိမှမကြိုက်ဘူးအဲ့ဒါတွေတချို့တေးဖြုတ်ဘာလို့ဒီအာရတ်တရားအဲ့ဒီတမန်တော်မြတ်လက်ထက်မှာအစ္စလာမ်သာသနာလက်ခံတဲ့အာရတ်တရားတမန်တော်မြတ်နဲ့အတူဟတ်သွားမယ်အာရတ်တရားတစ်ချိန်တစ်ခါတော့ဒီတိုင်းသူတို့လောက်ခဲ့တာဟတ်ကြအဲ့ဒီလိုမျိုးမဟုတ်ကြဘူးအခုနောက်တော့အေရန်ဝစ်ပြီးလို့ရှင်အိမ်ရှိရမဝင်မဲ့အိမ်နောက်ကဝင်တာတို့ဒါသူ့ရဲ့ရိုးရာယဉ်ကျေးမှုတွေအန္တရာယ်အလုံးနဲ့မှာအဲ့ဒီတည်းမှာမှာ hash လောက်တာတော့ top up လောက်တာတော့ရက်ရွေးတာတော့အလောရှိမြတ်ကသူတို့လုပ်တဲ့အတိုင်းပဲလုပ်တယ်သူတို့အတိုင်းရွေးတာမဟုတ်သူတို့ကလည်းတကယ်အလားပြတ်ထားတဲ့အတိုင်းပါသလိုအပူတွေအလိုတွေလည်းအများကြီးရှိတော့အလောရှိမြတ်အဲ့ဒါတွေအလုံးဖြတ်တောက်ပြီးတော့အဲ့ဒါပြောတယ်အဲ့ဒီကမျိုးရိုးဂုံတို့ဘာဂုံတို့အဲ့ဒါမင်းတို့မလုံးနဲ့ငေါ့ပို့လောက်တာအဲ့ဒါကိုပြောတာအဲ့တော့ဒီညမှာကျွန်တော်နည်းနည်းလေးအခုကျွန်တော်ညံနဲ့ညှစ်ပြီးသွားတယ်ဆိုတော့ညှစ်ပြီးသွားတယ် okay အဲ့ဒါလေးမှတ်တာကျွန်တော်နောက်ပြန်ဆက်မယ်အချိန်ကြီးအဲ့ကျွန်တော်တို့ဒီ hash အကြောင်းလေးကျွန်တော်နည်းနည်းပြောအောင်နော်ဟတ်တဲ့အိုမလာကိုပြုတယ်ဆိုတော့ကျွန်တော်တို့တိပြီးသွားပြီနော်ဒါအလောရှိမြတ်ကမင်းတို့ဟတ်ကောအိုမလာကောနှစ်ခုစလုံးပြုခွင့်ကျွန်တော်တို့ပေးတယ်ဆိုတာနော်အဲ့ဒါတွေအားလုံးကျွန်တော်တို့အခုအဲ့ဒီမှာ
投资多少？啊，罗海嘛，就一切东西是投资啊，也不要地产嘛。啊，你一切东西哈，老远那个，得苦毛得苦多，蛮老开，我就海来嘛摆。啊，伊下个发达社会起来，都将来啊，沙土啦路，个发啦皮啦路，啊，掉下来，都是他先撇些，打工他先撇些嘛摆呢，一切东西是的。啊，罗巴来说了，海一对爱人为亲，到发达社会得苦些，爱人为亲，阿拉发嘛，喏，三个人。เนาะอะไรล่ะดาวมันถูกดาวอัลฟามาฉิงไหนไม่รู้เนาะจนเรา9เนี่ยอัลฟา9เนี่ยอัลฟา9เนี่ยยောက်ขึ้นอะล่ะเจลาจิลา9เนี่ยมายောက်ขึ้นอะล่ะไซงานไอ้นี่มาจนเราอุบัติยาดายောက်ไม่รู้ตะชั่วหลูเนี่ยกบ้าอะยะๆกันนี่ภัจจ์ลงกูลายเนี่ยจำไม่ไม่กล้ามาดูไอ้หลูหลูนี่ก็ตรุแอมบูเลนซ์คาร์เนี่ยขอลาไปพี่တော့ไอ้นี่มาขณะไซงานไปเนี่ยตะชั่วหลูเนี่ยบาไม่รู้ซะတော့ดาดาวมันเตียขึ้นเนี่ยอะไรอ่ะตะคูကုန်းကနှစ်ချက်သုံးချက်ကတော့တဝါဖေးဇီယာရတ်လို့ခေါ်တယ်ဒါကကျွန်တော်နောက်ဆုံး hash တစ်ခုလုပ်ရအောင်အဲ့ဒီတဝါဖ်လုပ်တာအဲ့ဒီတဝါဖ်ကလူတော်များတယ်အဲ့ဒီနေလုပ်လို့ရှင်နောက်ကျွန်တော်တို့ဒီတချို့လဲဒီအဟရမ်တွေပါတယ်တချို့လဲမရှိတော့ဘာဖြစ်လို့ဆိုတော့ကျွန်တော်တို့ဟိုစိတ်တွေပါတယ်တပ်ပြီးသွားပြီးခေါင်းတွေပါရိပ်ပြီးအဟရမ်တွေချုပ်ပြီးတော့လဲသွားပြီးတော့လုပ်တယ်အဲ့ဒီသုံးချက်ကိုရေဘူးရအပြင်တည်တာနောက်ကြံတာကကျွန်တော်တို့ဒီသားမလုံမနေတာတာဝန်၃ညဒီ၃ခုကဘာနဲ့မှအစားပေးလို့မရ၃ခုကတစ်ခုမလုပ်လို့ဆိုမပိုင်ကျန်တဲ့9ခုကဝါဂျစ်လို့ပြောတာဒီဝါဂျစ်ဆိုတာကတော့အခုနလို့ကျွန်တော်တစ်ခုခုပြက်ကွက်သွားမယ်သဘင်ရိတ်တာတို့စဖာမရဝါပြေးတာတို့နော်နောက်တော့ဟိုကျွန်တော်တဝါဖေးဝေးတာဆိုတာရှိတယ်နောက်နှုတ်ဆက်တဝါတို့အားလုံး9ခုရှိတယ်နောက်မှကျွန်တော်အသေးလေးပြောပြအခုကျွန်တော်အဓိကပြောချင်တာ hash ကအဓိကအချက်လေးတာနော်ကျွန်တော်အဲ့ဒီအောင်ကြည့်ရအောင်အာရဖတ်လို့ခုနပြောသွားတာကကျွန်တော်တို့မက္ကာနေပြီးတော့တွဲအိဖ်ဆိုတဲ့မြို့ကိုသွားတဲ့လမ်းမပေါ်မှာရှိတယ်နော်နော်မက္ကာရဲ့အရှိတ်ဘက်က12မိုင်အကွာမှာရှိတယ်မက္ကာနဲ့တိုင်းကြည့်မယ်ဆိုရင်အာရဖတ်ကွင်းပြင်12မိုင်အကွာမှာရှိတယ်နော်အဲ့ဒါကိုသိရမယ်အဲ့ဒီမှာအာရဖတ်ဆိုတဲ့တောင်တောင်ရှိတယ်သူကဂိုက်နေအောင်မြင်ဒါအခုတော့မြင်နေမှာမြင်တော့မှာလားနော်နောက်ပြီးတော့ကဘာအရရမှရောက်ရှိလာကြတဲ့မွတ်စလင်တို့ဟာဇီလ်ဟဂ်လာ9ရက်နေရာထိုကွင်းကိုစုယုံရနော်အခုလူတွေတိတ်များသွားတဲ့အတွက်ကြောင့်အဲ့တော့ကိုယ့်ရဲ့မှာစုရုံးကိုကျွန်တော်တို့ဆိုညတွေကရှေ့ရနေညတွေကပို့ခံတယ်ပထမတော့ကတော့ကျွန်တော်တို့ကိုယ့်ရဲ့နေမနဲ့မှာသွားတယ်ကျွန်တော် 98 တောင်သွားတော့2000မှာသွားလို့လူတွေထပ်ပို့များလာတဲ့အချိန်မှာကျွန်တော်ညတွေကသွားပို့ထားတယ်အဲ့လိုမျိုးပေါ့အဲ့တော့ဘာပဲဖြစ်ဖြစ်အဓိကကအဲ့ဒီကိုယ့်ရဲ့နေရှေ့ရမှာအဲ့ဒီမှာနော်ကိုယ့်ရဲ့နေရှေ့ရမှာဆိုတဲ့နေရာမှာလဲကျွန်တော်တို့ရောက်သွားတဲ့လူကမနဲ့ပဲရောက်နေကင်းမဲ့ရောက်သွားမယ်သို့တော့အဲ့ဒီမှာသဘောအချိန်မှာသဘောမဖတ်တော့မဖတ်ပဲနဲ့အဲ့ဒီမှာထိုင်ပြီးတော့ကျွန်တော်တို့အဆက်အချင်းရောက်ရင်ဇုံနဲ့အချင်းကိုပေါင်းပြီးတော့ဖတ်နောက်ပြီးတော့အဲ့ဒီကနေပြီးတော့နော်မကရစ်အချင်းကြလာရင်တို့အမြောက်ဖောက်ပြီးဆိုတော့အခုနအလာရှမ်ကပြောတယ်ကျမ်းမြတ်ကုရ်အန်ထဲမှာအာရဖတ်ကနေအဆုလိုက်အပြုံလိုက်ဆိုအားလုံးပြန်လာအိမ်မှာအဲ့ဒီအချင်းတစ်ခုပဲလူများလုံးအကြည့်တော့ကားတွေကဘယ်တော့မှမရှိဘူးဒါ၄မိုင်လောက်ခရီးပဲရှိတာအဲ့၄မိုင်လောက်ခရီးကိုတော်တော်အဲ့တော့သွားလာဘာလူကအများကြီးလေဆိုတော့အဲ့ဒီလိုထွက်ပြီးတော့ပြန်လာကြတယ်ဆိုပဲပြောတကြိမ်နဲ့ပြန်တော့အဲ့ဒီအချိန်တကြိမ်နဲ့ပြန်တာအဲ့တော့ကျွန်တော်ဘာသိရမှာဆိုတော့ဇီလ်ဟာဂျာဖြစ်ရနေမှာလူတိုင်းလူတိုင်းကမကားနေပြီးတော့မဒီနာကိုအော်မီနာကိုခရီးထွက်ကြဒါဖြစ်ရနေဆိုဝင်ကြပြီသူတို့အားလုံးနော်အဲ့ဒါသွားပြီဆိုကျွန်တော်တို့ဘာခေါ်မလဲအဲရန်နေပါလေဝစ်သွားရနော်အဲရန်နေပါလေဝစ်သွားပြီးတော့အဲရန်နဲ့ပဲအဲ့ဒီမှာကျွန်တော်နေရနော်အဲ့ဒါမီနာကိုထွက်လာမယ်အဲ့ဒီမှာဖြစ်ရနေတွေကထွက်လာပြီးတော့အဲ့ဒီကမ့်နေမှာနေပြီးတော့နော်9ရက်နေမှာနော်အာရဖတ်ကိုယ်တော်သွားတယ်မနေ့ကနေ့ကတနေ့ကုန်သွားတယ်ပေါ့ဒါပေမဲ့အဲ့ဒီမှာအခုနကျွန်တော်ပြောသလိုအဆက်အချိန်မှာဇဟိုနဲ့အဆက်ကိုပေါင်းဖတ်တယ်ဖတ်ပြီးတော့မှကျွန်တော်အဲ့ဒီကနေအမြောက်ဖောက်တယ်ဆိုတော့ကျွန်တော်ညအိရှာဘုံမဂရစ်အချိန်ကျရင်သွားတကြိမ်တစ်ခါလဲထွက်သွားမယ်ထွက်သွားတော့အခုနပြောတဲ့ကျွန်တော်တို့မွတ်စလီဖာမအလောရှင်ရဲ့ကျမ်းမြတ်ကုရ်အာန်ထဲမှာပြောထားတာကမရှ်အာရီလ်ဟာရမ်ဆိုတာမရှ်အာရီလ်ဟာရမ်ဆိုတော့မွတ်စလီဖာကိုပြောတာကုရ်အာန်ထဲမှာမရှ်အာရီလ်ဟာရမ်လို့တုံထားတယ်ကျွန်တော်အကုန်လုံးအများကြည့်တာကမွတ်စလီဖာကိုသွားတာဆိုတော့အဲ့ဒီကနေပြီးတော့အားလုံးအဆုလိုက်အပြုံလိုက်ပြန်ပြီးတော့မဂရစ်အချိန်မှာအဲ့ဒီကနေဆက်ထွက်တယ်ထွက်ပြီးတော့ဘယ်အချိန်ရောက်လဲအေရှာချင်းရောက်မကြောင်းကြောင်းမအဲ့ဒီကိုရောက်ကြတာအဲ့ဒီကိုရောက်တဲ့အခါကျလို့ရှိရင်ကျွန်တော်ကဘာလုပ်ရလဲဆိုတော့အေရှာနဲ့ဟိုမှာမဖတ်ခဲ့တဲ့မဂရစ်နဲ့ပေါင်းပြီးတော့ဖတ်တယ်ဖတ်ပြီးတော့ဒီမှာညအိမ်မယ်ညအိမ်ပြီးတော့ကျွန်တော်ပတ်ဝန်းကျင်မှာဂဲလေးတွေကောက်လို့နော်ကျွန်တော် 98 ကသွားတဲ့အချိန်တော့အဲ့ဒီမှာတကယ်တော့စကန်နဲ့ကြံနေသေးတယ်2000သွားတဲ့အချိန်မှာကျတော့အန်အောဖို့ကောင်းတာကသူကမရှိတော့တော်တယ်ပါ
ဟောလူရတနေ့ချင်းနေများလာတော့ဒီသူတို့အတ္တမထားတာကအခုနလေမီနာကွင်းမီနာရဲ့စခန်းသူတွေစုယုံတဲ့စခန်းအဲ့ဒီကနေအာရဖတ်စခန်းအဲ့ဒီနာတဝိုင်းမှာပဲတစ်ခါရှိတဲ့ရှိုက်တန်ငယ်ပေါက်တဲ့စခန်းအဲ့ဒီမှာအခုနမွတ်စလီဖာစခန်းဆိုတာဒါဒီအားလုံးကများလာတဲ့အခါမွတ်စလီဖာဆိုတာကြီးကအရင်လိုဘယ်လိုခေါ်မလဲတောပုံစံမျိုးမရှိတော့သူတို့ကတစ်ခါတည်းကိုအားလုံးအဆောက်အဦပုံစံမျိုးတွေပြန်လောက်လာတာပါလူတွေကများလာအဲ့ဂဲတွေတောင်ကြည့်ရတာတဘာဝဂဲတွေမရှိတော့သူတို့လာချပေါက်ပြီးသားဂဲတွေယူပြီးလာချပေးတာလားဘာလားမသိဘူးတော့ဘာပဲဖြစ်ပါလေဆိုတော့အဲ့ဒီမှာကျွန်တော်ကညအိရတယ်ညအိတယ်ညအိဖျက်ပြီးမှတွေပြန်ထွက်တယ်ဂဲကောက်ရတယ်နော်အဲ့ဒီဥစ္စာကိုတည်ရမကာအရှိပဲ6မိုင်กว่าမှာရှိတယ်အဲ့ဒီကနေပြီးအာရဖတ်ကနေပြီးကျွန်တော်တို့မွတ်စလီဖာမှာဝင်တယ်ညရောက်တယ်ဖျက်နမတ်ဆက်တယ်ဂဲကောက်တယ်ကောက်ပြီးတော့မှမနေ့မိုးလင်းကြတော့မနေ့ဖြစ်သွား10နေ့ဖြစ်သွားတယ်နော်10နှစ်ကျွန်တော်တို့ဒီမီနာကိုပြန်ရောက်တယ်အဲ့တော့10ရက်17ရက်12ရက်အဲ့မှာသူတို့ရဲပေါက်တယ်အဲ့တော့3ရက်အဲ့မှာထပ်ပြောမှာအလောရှိမက်က2ရက်နဲ့အတွင်းမှာလှုပ်လို့လည်းရတဲ့အခါသူဥပဒေလေးကထပ်ပြနော်ဟုတ်တာခုနမွတ်စလီဖာနဲ့ကျွန်တော်တို့မက္ကာနဲ့6မိုင်กว่าမီနာနဲ့မက္ကာနဲ့4မိုင်กว่าဝတ်စကူရူလာဟာဖီအယာမင်မာအဒူဒါနော်ဝတ်စကိုလာမင်းတို့အလောရှိမက်ကိုတတတရိယာကြဖီအယာမင်မအာဒူဒါတတ်မှတ်ပြထားသောနေ့ရက်တိုင်းဆိုတာကကျွန်တော်တို့ဒီရက်ဆိုဟတ်ကာလာကိုပြောတာနော်နော်ဖမန်တအကြလဖီရောင်မိုင်းနေအကယ်၍လူတစ်ယောက်ကအလင်းအမြန်နှစ်ရက်နဲ့ပဲအပြီးလို့လို့ရှင်လေပြောရင်နော်ဖလာအစ်စမာအလိုက်ဟိနော်အဲ့လိုနှစ်ရက်နဲ့အပြီးလို့ချင်းဒီလေအပြစ်မရှိဝမန်တအခရအကယ်အကျဉ်းသူကနှစ်ရက်နဲ့ပို့ပြီးတော့ကြာပြီးတော့နေမယ်ဆိုရင်လေကြံ့ကြာပြီးနေမယ်ဆိုရင်ဖလာအစ္စမာအလိုက်ဟိဒါလည်းအပြစ်တစုံတရားမရှိလက်မနစ်တကာအချင်းသူကအလားအကြောက်တရားအချစ်တရားရှိရမယ်နော်ဝတ်တကုလာထိုကဲ့သို့ပဲအလားကိုချစ်ကြောက်ယူတဲ့ခံရကြဝါအလမူမင်းတို့သိထားကြအနကွန်ဧကံအတင်တို့စီဧလိုက်ဟိတူရှာရူနာအဲ့ဒီအလားထောထန်တော်ပါမင်းတို့ပြန်လာကြမယ်လူဖြစ်တယ်ဆိုပြီးအဲ့လိုပြောပြောတော့ဒီနေ့မှာကျွန်တော်တို့ဒါဘယ်လိုပြောချင်လဲဆိုတော့နှစ်ရက်နဲ့လေမိနာမနေဖြစ်တယ်လို့ဟိုနဲ့အာရဖတ်နေပြီးတော့ပြန်လာတဲ့အခါမှာနှစ်ရက်နဲ့လည်းအပြီးနေလို့ရတယ်နှစ်ရက်နဲ့ပူနေလို့လည်းရတယ်လို့ဘာကြောင့်ပြောလဲဆိုတော့ဒီအခုနရေတွက်ပြီးတော့နေများဖြစ်တယ်ဆိုတာအခုနဟတ်ကာလာအဲ့ဒီရက်ကဘာလို့ဆိုတော့ဇီလ်ဟဂျ်လာ10ရက်17ရက်12ရက်အဲ့ဒီ3ရက်ကိုပြောတာတော့အိုင်ယာမေတရှိလိဘယ်လိုခေါ်လဲကျွန်တော်တို့ဒီကော်ဘာနီပြီးနောက်နေ့တွေကြာလို့ရှိရင်ကျွန်တော်တို့ဘာလုပ်လဲပလီဝကြောင်းနေတယ်မှာနော်တက်ပြီးဖတ်တယ်အဲ့လိုအဲ့ဒီရက်3ရက်ကိုတက်ပြီးဖတ်ကြတယ်ဟုတ်တယ်မလားဆိုတော့အဲ့လိုပဲအဲ့ဒီရက်ကအဥ္စာကဒါအိယာမေတရှိရိကလို့ခေါ်တယ်ဆိုတော့10ရက်17ရက်12ရက်ကိုဆိုလိုခြင်းဖြစ်တယ်ကောင်းပြီအဲ့ဒီမှာမီနာမှာတဲခိုတဲ့အခါမှာမီနာနဲ့မက္ကာ4မိုင်အကွာမှာရှိတယ်ရှိတော့လူတွေကဘယ်လိုလုပ်လဲဆိုတော့နော်တချို့က2ရက်နဲ့ဆိုတော့ဘယ်လိုလဲဆိုရင်17ရက်12ရက်နေပြီးတော့ညနေမှာမက္ကာကိုပြန်တယ်ဆိုတော့2ရက်ပဲဖြစ်သွားမှာဘယ်လိုလဲဆိုတော့တုံးညမအိတ်တော့အဲ့လိုပြန်လာလဲအဲ့ဒါလည်းအကြောင်းမဟုတ်သလိုတကယ်လို့သူက7ရက်နေအထိနေတယ်နေပြီးတော့ညအိတ်ပြီးတော့တရက်ကြိုပြီးမှပြန်လာမှတချို့လဲကျွန်တော်တခါတလေတစ်မျိုးစီဖြစ်တယ်မှာကားရဲ့အသွားအပြန်ပေါ်မှာမူတည်ပြီးတော့ကျွန်တော်တို့ကမှပိုအိတ်လိုက်ရတဲ့နေရာရှိတယ်ဆိုတော့အလားဒါကြောင့်ခွင့်ပြုတာက2ရက်နဲ့လည်းပြီးတယ်ဆိုတော့အဲ့ဒီနေ့ဂဲပေါက်ပြီးရင်ဂဲက3ရက်ပေါက်လာတရက်ပေါက်တဲ့ချိန်မှာနောက်ဆုံးဂဲပေါက်တဲ့နေ့ပြီးတော့ပေါက်ပြီးတော့ကျွန်တော်ပြန်လာတယ်တချို့ကတချို့ကဲပေါက်ပြီးတော့ဓာတ်လိုက်တခါနဲ့ကုံကြောင်းဖျောက်ပြီးတော့မကောက်ပြန်သွားကြဆောအလားတာခွင့်ပြုချက်ဒီထဲမှာ2ရက်နဲ့လည်းအပြီးဖြစ်တယ်လို့3ရက်နေမှလည်းဖြစ်တယ်ဆိုတာဒီနှစ်ခုစလုံးကဘာမှအပြစ်မရှိဘူးအဲ့ဒါကိုပြောတာနော်အဲ့ဒီနည်းနည်းစလုံးကိုပြောတာ7ရက်နေမနဲ့ပြန်တယ်နေ့ကင်းကဲပေါက်ပြီးပြန်တယ်တချို့က7ရက်နေမနဲ့မှပြန်တယ်အဲ့လိုပေါ့7ရက်နေမနဲ့ကဲပေါက်ပြီးပြန်လာပြီးတ냐အိလာကမနဲ့7ရက်နေမှပြန်တယ်အဲ့ဒါကိုပြောတာအဲ့တော့ဒီမှာတော့ဒီနေ့ကျွန်တော်တင်ပြတဲ့အကြောင်းအရာဟာချက်အကြောင်းအရာဒီမှာပဲရပါနော်ပမာလိုက်နေအဲ့လိုပါလားကို